ကျွန်တော်ဒီကဘာကြီးပြန်စကြအောင်နော်ဟုတ်ကဲ့ကျွန်တော်ဒီကဘာကြီးပြန်စကြအောင်ဟမ်ဟုတ်ကဲ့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 ဟုတ
ကျွန်တော်ကအပန်းကားကဆိုတာလည်းပဲအမှန်ဟုတ်တယ်ဟိုစိုးစိုးမေးတာကိုများကတတ်လို့တည်တာတဲ့ကိုကကိုတတ်တာလေအဲ့ဒါဥပ္ပစီရကံနဲ့လေအဲ့အဲ့ဒါလေးတော့သတိထားရတယ်အဲ့ဒီဥပ္ပစီရကံနဲ့ပတ်သက်လို့တော့ကိုကလုတ်ပြီးတော့ကိုကကိုဒုက္ခဖြစ်အောင်လုတ်တာလေဒါဥပ္ပစီရကံခေါ်တော့ ကျွန်တော်အင်အားအတွေ့အကြုံပြောအောင်မယ်ဒါကိုဟိုသာပြီးကလာဆိုအဲ့ချက်မှာဆိုလို့ကျွန်တော်ကျွန်တော်ဇနီးကိုမေးတယ်ပက်ဆန်ရှိရင်ဘာလုပ်ချင်လဲလို့ဆိုတော့ပက်ဆန်ရှိရင်တဲ့သူများကလိုဟိုဟာစိန်နဂါကြီးလို့စိန်နဂါလို့ဆိုမစင်းစားဘူးဟိုခရုဆယ်ပိုင်သွားမှလည်းမပြောဘူးပက်ဆန်ရှိရင်တဲ့ဟိုကျွန်တော်တို့အောက်ဆုတ်ဖို့အထက်နားကဟိုဆီလ်ဗာစတုန်းမှာ racing track ရှိတယ်ကားမောင်းတဲ့အဲ့ဒီဟိုကားပြန်ပွဲဟာယူသူကငှားပြီးတော့ဖရာဒီရိုလမ်ဘိုဂီနီရိုအက်စတာမာတင်ရိုအဲ့ပြန်ကားတွေကိုတနေကုန်မိုင်200လောက်သုံးကတော့မောင်းချင်တယ်တဲ့ဟာမင်းမရဲ့အဲ့ဒါတာမန်မင်းမတွေလုတ်တဲ့အလုံးမဟုတ်ဘူးမင်းအဲ့ဒါမလုတ်ပါနဲ့တိုးလို့မရဘူးနောက်နေ့ကျလဲအဲ့ဒါပဲသူလုတ်ချင်တယ်အခုတနေ့လဲအဲ့ဒါပတ်စံရှိရင်တဲ့ဒါလို့ရတာပဲဆိုတော့ကျွန်တော်ကဘလို
nine beer. Okay, no, cool and low. Yeah, I don't know about your solution level. Mem lochen aro lo bo nga ta lu le myaw da le tani ya phin tu a tu da ho wa phit de le lochen ni le so lo chano a tkhu lo pyo tha de a le solution khana ne o lo myaw mya ti ta na chao sia ro ri ho swun kat ko yet na nga hni nai bu ho kon ye so da yet le swun kwa ba a ra li yet chain ya ro ma lou ba lo pyo tha a ra ba so da na u phit si ri ga kan so sha ni da li เดี๋ยวดีๆมันเนี่ยต้องอ่ะเมาส์เนี่ยสรแล้วเราหมกมุ้งเออเราดีการ์ดมาแล้วลุกขึ้นเลยล่ะเออเราเออเราจนว่าเออน่ะเนี่ยบลูมาตามเนี่ยเราเออน่ะเนี่ยเสียรอดีเนี่ย6ท่าไงเย็ดชิ้นเนี่ยดีโหลคณะเนี่ยโหไปที่มาเตียวสิได้อ่ะมาโหเฮ้ยล่ะเออเออน่ะมาลุกเนี่ยมากาวมุ้งเนี่ยมาอาเนี่ยเออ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 เ
no problem ตัวอะไรเอาเปล่าๆเลยเออุปิสิริกาคันซะตุ๊ญาจ่องหมอกูอ่ะกูเลยลงโตผิดเด้อสรเอาเปล่าๆจินโหลเลยเออะนี่จังเรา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 เออะนี
ဒီနေ့ကျွန်တော်တို့ဒီနေ့အဲ့ဒါလေးကိုဓမ္မမိတ်ဆွေတို့အဲ့ဒါဥကျွန်တော်တို့ဒီနေ့အဲ့ဒါလေးဆက်ကြရအောင်အဲ့ဒါအမေကိုဝင်ဆက်ကြတာလည်းဥပဒေစာသာတန်သွားတယ်ပေါ့အဲ့ဒါကတော့ကိုကိုကဘုံမဟုတ်လေကျွန်တော်သူများတွေကတော့တတ်တာအဲ့ဒါကျွန်တော်ပါဏာတိပါဒဖြစ်မှာပေါ့ပါဏာကိုကပါဏာတိပါဒဖြစ်မှာပေါ့အဲ့တော့အဲ့ဒီတေဂာနိမှာထင်လာတဲ့နမိတ်တွေကိုပြောင်းလို့ရတယ်ဆိ
ဒီကနေ့မှာထင်လာတဲ့နမိတ်တွေကမမြဲဘူးတဲ့အဲ့ဒါလို့ကျွန်တော်သတိထားရပါလေအဲ့တော့ဘာပုံမှာမူတည်လဲဆိုတော့မိမိရဲ့အပေါင်းအသင်းကလျာဏမိတ်ဆွေအိန္ဒုအိန္ဒာတားတွေတမိတွေကိုအဲ့ဒါလေတင်ထားရင်ရတယ်ဘာဖြစ်လဲဆိုတော့ဒီမှာသူကဘုတနည်းကျွန်တော်ပြောခဲ့တဲ့မုတ်ဆိုးကြီးလေတဲတဲလုံးတော့မုတ်ဆိုးခါတဲ့သူကတားတွေတက်လာအကောင်တွေတက်တားလုံးတဲ့သူကရဟန္တာဖြစ်နေပြီ အဲ့ဒါဖြစ်ဘလုံးမပြောလို့မရအောင်နောက်ဆုံးကျတော့အဖေကိုပြောလို့မရတော့ခကိုရင်ယူဝစ်ပါဆိုတော့ကိုရင်ယူဝစ်တယ်အဲ့တော့အဲ့ဒီယဟန္တာကဗမာနေလဲဆိုတော့ဒီကျွန်တော်တုတ်တန်နေတာဒါမှဆိုရင်သူကဒါမြတ်စွာဘုရားလက်ထက်မှာပဲသောနာဂီရီတောင်ချင်းမှာတဲ့တပ္ပဂီရီကျောင်းမှာအရှင်သောနာမထေရဟန္တာကြီးသူ့အဖေကမုတ်ဆိုးကြီးအဲ့တော့ဟိုနေ့ကကျွန်တော်ပြောလို့ပဲအဲ့ဒါဆိုတေဂာနေ့ကျတော့နမိ
ဖြစ်တဲ့သားကအင်းငါဖေကတော့ဒီလိုဖြစ်နေပြီဆိုတော့ငါကလည်းကတင်ညို့ကလည်းစေတီရှိကိုရွှေ့ပန်းကုန်းနေပေါ့စပယ်ကုန်းလို့ပေါ့နေမှာပေါ့အဲ့ဒါကိုရင်ကြီးဖေကိုအာယုံပြုပါဆိုတော့အာယုံလည်းပြလိုက်ကိုစိတ်ကလေးညင်တက်သွားတဲ့ခါကျခုနကမကောင်းတဲ့ဒီနမိတ်တွေကပြောက်ပြီးတော့သူအားမှာကနတ်သမီးတွေသူကမြင်တာမြင်တော့ဟာဟိမင်းမင်းတို့မိတွေလာနေဖေကြဖေကြငါသွားတွေ့လိုက်မယ်ဆိုတော့အဲ့ဒ
Hello, Pone, oh, South Hair, Dine Solution, Ha, the poor to Polar, and a Chong Little, and a Peter Dollar, and a Polar Melo, Ella, Pion, Lot and Niga, Basiles, or Grunchon, Tega Nima, Go a Newsla, Go get Kimon's new Pure Tar, a Tar at the meeting. Hello, Tega Nita, Ionia Chava, a Kajara, now the Tia, take Saint, take with you, point happy bus, put him in what Jasmine Machara. เออก็ไม่รู้ပြောถามเลยสิဒီမှာအီယာဖုန်းလေးရှိတယ်အဲ့တော့မင်းအဲ့ဒါလေးကိုဖွင့်ကြည့်ပြီးတော့ငါရဲ့နားလေးတာထည့်ပြီးတော့မင်းတို့သွားတော့အဲ့လောက်ကတော့လောက်ထားပြီးတော့ပြောထားတယ်တားရည်သမီးတို့အဲ့တော့သူတို့အဲ့ဒါနားလေတယ်ဆိုရင်တကူဖြစ်ရင်ကျွန်တော်တို့လုပ်နေတဲ့အာယုန်လေးကပြောင်းသွားရင်ဘာမှသူ့ကိုရောက်နိုင်တယ်ဆိုတာလေကျွန်တော်ပြောပြချင်လို့လေအဲ့ဒါလေးတဲ့အရေးကြီးတယ်ဒါကြောင့်ကိုယ
Macaune, a jury yathon and a book, a quad lima damn solution or ye GS or Pupia. Aradinamate Tom Yuma the Pornay Niaga, Naniava Shilly, Menodora machine, Pisadora machine. Pisadora ma pony hardy cardo, which is a sending the book, Dinada Bassat and Nahus, any sendangu, Pinsadora ma pony. The young grand Mosuia. ตัวก็คุณน่ะนัดตะมี้ติงง้าโหลาค่อนนี่ไปสรแล้วเบี้ยหลู่เนี่ยตู้อะเทนจ้ะอ่ากระยองชอบช้านเนี่ยเปียวนี่เลยสรตะติเปียง้าก็สเปยกงนี่ไปเลยไปเลยไปแล้วตัวไอ้เราสเปยกงนี่ผิดเองนะหมอนัดยะทาตู้ชินะไอ้นัดยะทามาสเปยกงอ่ะฉိတ်นี่หลูเนี่ยก็เมียนเนาะสเปยกงนี่อ่ะเลเด้มาคาฉိတ်นี่ล่ะเว้ตุ่ยเด้นัดยิงโหไม่เมียนเอาตู้ก็เปลี่ยนอ่ะไอ้อะไรเนี่ยใต้ทูซันเนี่ยเออเตเร่ปกโกนี่ก็ดิ ပင်စဒွါရမှာသူကသူ့ကိုခွင့်နဲ့ကြီးတယ်လားဆိုတော့သူတယောက်ပဲမြင်တာဘေးကလူကမမြင်ဘူးတဲ့အဲ့တော့ဘေးကလူကအယုံကြီးရှိချင်မှာရှိမှာပေါ့အဲ့တော့သူကတော့မြင်တယ်အဲ့တော့နမိတ်၃မျိုးကပေါ်နိုင်တဲ့နေရာကပင်စဒွါရမှာမျက်စိမှာပေါ်နိုင်တဲ့နားမှာပေါ်နိုင်တဲ့နှာခေါင်းမှာအနံ့နေပေါ်နိုင်တဲ့အရသာတွေပေါ်တစ်ခုခုပင်စဒွါရငါးပါးမှာလည်းအဲ့နမိတ်တွေကပေါ်နိုင်တယ်ပင်စဒွါရမဟုတ်ဘ
ဒီပုဂ္ဂိုလ်တွေကဘယ်လိုသိတယ်လဲဆိုတော့သူတို့ကြတော့အသင်္ကြန်တပ်မြန်မာရဲ့သေရောမယ်ဆိုလို့ရှိရင်သူကမြန်မာတွေဖြစ်ကြောင်သူကတခါရောက်ဖုံးဆိုတာပြောက်သွားတာကျွန်တော်တို့ကိုအထက် ဒီကြံနေကြတာမဟုတ်ဘူးဒီမြန်မာတွေနတ်တွေကသေပြီဆိုလို့ရှိရင်သူတို့မှာဘာမှဒီရုပ်ကျွင်းဒီတတ်တွေမပမကြံခဲ့တော့ဘူးဒါသူတို့ကတခါတည်းပျောက်သွားတယ်အဲ့တော့အဲ့ဒီအသင်္ကြန်တပ်မြန်မာသူသေပြီဆိုလို့ရှိရင်နန္တရားမရှိတော့သူကမရဏသနာဇောလည်းမကြဘူးတဲ့နမိတ်သုံးဆလုံးကလည်းမထင်ဘူးတဲ့ဘာလို့နန္တရားမရှိလို့ဒါပေမဲ့စုတိစိတ်ကြတဲ့တပြန်ရုပ်ခန္ဓာကြီးကချက်ချင်းခါတဲ့ဖုံးကနေဆိ
target le sore kudu akudu kan moti pi lo ai atanya da pya ma di tu a akku pyan sin la de pyan sin la de kha ja tu lo a myama phit tha de tu jaw ma lo myama yi bwa o yaung jin tha de kudu kaung hu a shin jaw a pe le ba o tan ma twa ya daw chan lo ho ho ni boudha bada sa yi de ma myama pi ma ta win win lu pi ma wa sa chin so da a ma a ra ma da ပြမဖြစ်တဲ့လူကဘယ်တော့မှအပယ်လေးပါးကိုတတ်ရိုက်တမ်းမသွားရဘူး။ဘာလို့လဲဆိုတော့ပြမကိုဖြစ်လာနိုင်လောက်ကျင့်ထားခဲ့ရတဲ့ကုသိုလ်ကံမှပမာဏနဲ့တအားများလွန်းတော့သူကအောက်ကိုဆင်းနေဆိုတာကပြမဘဝနေပြီးတော့နတ်ပြီးထွက်တာတခုခုကိုဆင်းရင်ဆင်းလူပုံကိုဆင်းဒါပဲ။အဲ့ဒီမှာဆက်ပြီးတော့မှဒါကအကုသိုလ်တွေကဆက်ပြီးတော့များလို့ရှင်မှာအဲ့ဒီလူပုံလို့နတ်ပုံလို့မှအပယ်လေးပါးကိုသွားရတယ်။
တယ်။ Beroma diamond, a little to the tide. So I didn't have my hour send a solution. He never told the guy, the bone bone, general Lubima, Labio Pimmer, Eddie Pitta, Kajarama, Eddie Duet. I didn't get
Bongo, Mayakan, bigger and Dalsombuaga, Pilaga, a good agud, and the Sompia Bureau, so what a Lubo Yala, sir. Lubo Yala looks into a me by them, but it than it needed a chain jato, ma, Edroma, Gan, Gamma, Gadina, big body. Rally to three time. Rather than Yadabi Madi Jaro, to us, the child that the Wadiga, Mathegan, Gan, Gamma, make Gadina, make the cuckoo body. Other than Yadabi Majaro, Namasida, young Daria, my bow. ဒါပေမဲ့သူ့ကိုဘယ်သူကဆုံးဖြတ်လဲဆိုတော့အသင်ညတာမြမဘုံဘုံမရောက်ခင်နောက်ဆုံးဘဝကလှုပ်လာခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံเนี่ยဆုံးဖြတ်ပြီးတော့ခုနကျွန်တော်ကာမတုပ္ပိခုနှစ်ဘုံမှာတဘုံကိုလာပြီးတော့ဘဝကိုတွေ့ပြီးတဲ့အခါကျတော့အဲ့ဒီပဋိသန္ဓေ၄ရောမှာသူကကံကာမနမိတ်ဂတိနမိတ်သူကပြောင်းပြန်နေဖြစ်တယ်အဲ့ဒါကြီးထူးကြတယ်ဒါအသင်ညတာမြမလေးအဲ့တော့အဲ့ဒီဘ
ဒီမှာဆိုတော့ဘဝကိုဖြစ်ပြီးတော့မှကံနဲ့ကမ္မနဲ့ဝိတခုကိုအာယုံပြုပါတယ်အဲ့ဒါကြောင့်အသင်္ညတကြတော့သူဘဝကိုဖြစ်ပြီးတော့မှကံနဲ့ကမ္မနဲ့ဝိတခုကိုအာယုံပြုပါတယ်အဲ့ဒါလည်းထူးကြတယ်အဲ့တော့အသင်္ညတဓမ္မတွေကနမိတ်မထင်ဘူးဆိုတော့တခြားယဟန္တာတခြားပုဂ္ဂိုလ်တူကယဟန္တာ အပိဓမ္မာစာအုပ်တွေမှာသူကပြောခဲ့တယ်ဘဝတစ်ခုမှာသူမြဲသုံးခုရှိတယ်တဲ့ပဋိသင်္ဍာန်တွေယူရောလဲကံကာမနမိတ်ဂတိနမိတ်ကိုအာယုံတစ်ခုကိုပြုရတယ်သေကနေကြတယ်အဲ့လိုအာယုံပြုရတယ်ဆိုတော့အချို့သောဆရာတွေကဘာပြောလဲဆိုရင်ယဟန္တာတွေပြိဋိနိဗ္ဗာန်ပြုရင်လည်းပဲကံကာမနမိတ်တစ်ခုကတိကိုတော့မပါတော့ဘူးဆိုယဟန္တာဖြစ်ပြီးနောက်ဘဝဖြစ်ဖို့မရှိတော့ဘူးနိဗ္ဗာန်ကိုပဲသွားမယ်
ဒီကံကမ္မနမိတ်ကိုသွားပြီးတော့အာယုံပြုတယ်ဆိုတာက ဘဝကို ကျင်လည်ရအောင်မယ် ယဟန္တာမဖြစ်သေးတဲ့ပုံကိုယ်ကိုပြောတာတဲ့ ယဟန္တာဆိုတာ ဒီဘဝကနေ ပြိဋိနိဗ္ဗာန် ပြုတ်ပြီးလို့ရှိရင် ဘာမှဘဝတွေထပ်ဖြစ်စရာမရှိတဲ့အတွက်ကြောင့်လို့ ကံကမ္မနမိတ် ဂတိနမိတ် ဘာတစ်ခုမှအာယုံမပြုတ်တော့ပဲနဲ့တဲ့ ပြိဋိနိဗ္ဗာန် ပြုတ်ကနေမှာတဲ့ နိဗ္ဗာန်ရဲ့လက္ခဏာတွေဖြစ်တဲ့သုံးညတလက္ခဏာအနိမိတ္တနဲ့အပ္ပနိတ္တအဲ့ဒါတွေကကျွန်တော်နိဗ္ဗာန်ကြောင့်လေ့လာရခဲ့မှာပါတော့အဲ့ဒီဟာကိုအာယုံပြုတ်တယ်ဆိုလို့ရှိရင်တို့ကဒီအရဟတမေရဟတ်ကိုရလာတဲ့အတွက်ကြောင့်မလို့အရဟတမေရဟတ်ကိုညာဆိုတာနိဗ္ဗာန်ရဲ့ဟိုနည်းကိုအကြောင်းကိုကိုယ်တိုင်းဓာတ်တိတွေ့မြင်ထားပြီးတဲ့အတွက်ကြောင့်နိဗ္ဗာန်မှာသင်္ခါရတရားတွေချုပ
Lekanari Bama Mishu, Dokari Mishu, Tanari Mishu, Eddie Harlingo, Ayum Pubido, Sudi Zay, Chokwada, Eraga Sia, the Tua Aluji. To know a Jai solution, Eddie Har, Pubido, the Bama Jan, Tangonsome. Bada Dua, Yahana Pinibis, or neighbor, and John, neighbor, and Lekanari, Ayum Pubido, General Brainivan Purali. Also, that day, Tautaga, Shimoglang, Damaria, Yedeka, Jaro, the Kungaya, Yedeka, Yuri Giro, Dua, two Palatama Baneca, Yuri Susi, Mesopia, Dora Quimpane, the Viro, Brainy, my Pugin Pubas, or Mesopia Quimpudes, or Cartaro, Dua Adima, Palatama Bago, Winsarico, Mesopiano, Moglan, Palatama Bago, Winsar, Anya, Alu, Jobi, Nira Cartaro, Dua Bao, Solo Lesser, Nebane, Lecanadigo, Ion Pubu, Vesura. ตัวพี่รถตบาวาจาเจ้าเจ้าเนาะอนีเนี่ยก็ไอ้เสียหน้าอู้กวยเปียนนี่เนี่ยมาดีเสียก็ยีดาတော့မှန်တယ်အဲ့ဒါမနောရတပုရဏီဝိဓမ္မာကျမ်းမှာအဲ့ဒီเสียก็တော့အဲ့လိုရေးတယ်ဂျန်တဲ့เสียဒီเสียဒီကတော့စာအုပ်ကြီးအတိုင်းဘဝတစ်ခုမှာတည်မြဲတဲ့တရားသုံးခုရှိတယ်ဆိုတော့ကံကမ္မနမိတ်သုံးခုဂတိနမိတ်မှာသုံးခုမှာယဟန္တာဖြစ်တော့ဂတိနမိတ်မပါဘူးတဲ့တော့လက်ခံနေတယ်ဒါပေမဲ့ယဟန္တာတွေလည
Kadi so in Pisopa, so Aleahala, a take off Pisopa Naku, Jure. Rodrita Maga, Kadina may go for a soro, Kadina may so daga, a cool lessy go a messina lumina. Meaning as a guna mosu solution to a pansine on in Natamine Mine, Nayatari Mine soro, to a eraga minasa, a good Pisopa Mina Piama po, Kadina may soraha, Pisopa and Kalama, porin the maestra thief. ဟုတ်ပြီပြစ်စုတ်ပါဗမာပေါ်နိုင်လဲဆိုရင်ပြင်စတော်ရာမျက်စိနဲ့တကယ်မြင်တယ်လို့လဲပေါ်နိုင်တယ်အနံ့နေဆိုလဲနှာခေါင်းနဲ့တကယ်နန်းတယ်လို့ပေါ်နိုင်တယ်အသံနေလဲသူကကြားတယ်နတ်တရားတွေဟလာမှာဆိုတာဒုရီယာတွေလာတီးပြီးဆိုတာသူကကြားမယ်ကျန်တယ်လို့ကတော့မကြားဘူးအဲ့တော့ကတိနမိတ်ဆိုတာဟာပြင်စတော်ရာမှာမနှောတော်ရာချောက်တော်ရာမှာပေါ်နိုင်ပါတယ်အဲ့ဒီပေါ်တဲ့နမိတ်တို့ဒီပြစ်စ
ြင်ပို့ပြီးတော့ပေါ်တာသူကမနှောထွားရမှာပေါ်တယ်လေအခုနကကျွန်တော်ကအကြောင်းလေးကိုရိုက်လိုက်တယ်ဆိုတာကကျွန်တော်အထိတ်ကလုတ်ခဲ့တဲ့ခံလေဒါပေမဲ့ကျွန်တော်ကအခုဒီဘွားမှာတကယ်လုတ်တယ်လို့တော့ခံရတာဟိုနေမြင်နေဆိုပေမဲ့လို့တကယ်တမ်းကျတော့အဲ့ဒီလုတ်ခဲ့တဲ့ကံရဲ့ action ကပြီးခဲ့တဲ့အနှစ်90ကျော်ကကျွန်တော်လုတ်ခဲ့တယ်ဆိုတော့အဲ့ဒီကံနဲ့ပတ်သက်လို့ရှင်အတိတ်ကဟာတွေပဲပေါ်တာဖြစ်ပါတယ်တဲ့အဲ့ဒါပေါ်မယ်ဆိုရင်မနှောထွားရမှာလေအဲ့ဒါပေါ်တယ်အဲ့တော့ကံမကျတော့အလယ်မှာဖြစ်တဲ့ကြောင့်လို့ဒီဘက်ကအတိတ်ကိုလည်းယူတယ်ပစ္စုပန်လည်းယူတော့ကံမနမိတ်နဲ့ပတ်သက်ရင်တော့အတိတ်ကဟာလည်းပေါ်နိုင်တယ်အတိတ်ကပစ္စုပန်လည်းပေါ်နိုင်တယ်ချောင်းထွားရဆိုတော့မှလည်းပေါ်နိုင်ပါတယ်ဒါလေးတွေကကျွန်တော်တို့ဟိုစာမွေးမေးခွန်းလေးတွေပေါ့တည်တဲ့လူကတဲ့ဘယ်အချိန်မှနမိတ်ထင်တယ်လေတဲ့လူတိုင်းလူတိုင်းကတည်လို့ရှိရင်လူတိုင်းလူတိုင်းတတ်တော်တိုင်းယဟန်တာကလွဲလို့ရှိရင်အကုန်လုံးကနမိတ်တွေထင်တဲ့ကံရင်ထင်ကြတယ်ထင်တော့ဘယ်အချိန်မှထင်လို့ဆိုရင်တယောက်ကလာမေးမယ်ဒီလူတယောက်ကရုပ်ရက်ချက်ချင်းတည်သွားတယ်ဆိုတဏှတ်ပြစ်ခံရတယ်ဆိုရင်သူကနမိတ်ထင်ဖို့အချိန်ရှိသေးလားတဲ့ရှိတယ်တဲ့အဲ့တော့အဲ့လိုချက်ချင်းတည်သွားတဲ့လူတာတောင်လူတွေတောင်မှာသုတိစိတ်ကလေးမကြခင်သုံးဝိထိအလိုပါနမိတ်တွေပေါ်တယ်တခုခုအဲ့ဒါလေးကိုကျွန်တော်သိထားအဲ့တော့နမိတ်ဆိုတာပေါ်တာပဲအဲ့ဒါကြောင့်မလို့အဲ့ဒီပေါ်တဲ့နမိတ်ကိုဆွဲတည်ပြီးတော့ဘဝတွေဘုံတွေမှာသူကသွားပြီးတော့ဖြစ်တယ်ဟောနှင်းနှင်းတည်တဲ့လူတွေယောဂနဲ့တည်တာပေါ့ဖြည်းဖြည်းလေးတည်တဲ့လူကြတော့သုတိစိတ်မကြခင်၅၆ဝိထိအခါမှာနမိတ်ထင်တယ်တဲ့အဲ့ဒါဆာမွေးမေကွန်းနဲ့ဆာမွေးဖြစ်မဲ့လူတွေဒါသိထားရမလို့တော့သေတဲ့လူပဲအခါမှာအသက်ရှူရတယ်လေတဲ့။ဩဒါတရားလဲဒါဘဟုတုတ္တ။အဲ့တော့တချို့ကမေးနိုင်တယ်အဲ့ဒီလူနာဟာဗန်တီလေတာပေါ်မှာနေနေတယ်ဆိုရင်သူဘယ်လိုလုပ်ပြီးတော့အသက်ထွက်တယ်မထွက်တယ်သိမလဲလို့မေးစရာအကြောင်းပေါ်လာတာ။အဲ့တော့ဗန်တီလေတာကိုဖြုတ်လိုက်တဲ့အခါမှာသူကဖြုတ်တာနဲ့သူကအသက်ကလည်းမရှူတော့ဘူးဆိုရင်ဗန်တီလေတာတတ်ထားတဲ့အချိန်ဘယ်အချိန်မှမတူတော့တည်နေတာဖြစ်မှာပေါ့။သူကဆက်အချိန်နဲ့တာသူကအသက်ရှူနေတာလေ။ဆက်ကိုထုတ်လိုက်တယ်အသက်ရှူနေသေးတယ်ဆိုတာမသိသေးဘူးအဲ့ဒီခါကြလို့ရှိရင်ကျွန်တော်ကသိနိုင်တယ်တည်တဲ့အခါဘယ်ခါမှအသက်ရှူရတယ်လဲဆိုရင်ဒါမြတ်စွာဘုရားပြောလို့ဒါကျွန်တော်ကသိရတာဒါဘုရားတမန်တော်ဘုရားဘုရားကြီးရဲ့အရာယဟန္တာတွေတော့ဒါသိတာမဟုတ်မြတ်စွာဘုရားပြောလို့ကျွန်တော်ကဒါသိရသုတိရဲ့စိတ်ကနေနောက်ကိုပြန်ပြီးလို့32ချက်မြောက်တဲ့အချိန်ခါမှာတဲ့အဲ့ဒီစိတ်တစဝါယောတဆိုတဲ့အတ္တတပတ္တအသက်ရှူထွက်တာရပ်နေပြီတဲ့ဆိုတော့ဒါလည်းကျွန်တော်တို့ကတုဒ္ဓမယဉာဏ်အနေနဲ့ဘဟုတုဒ္ဓအနေနဲ့ကျွန်တော်ကမှတ်ထားရတော့ကျွန်တော် apply အနေနဲ့ကျွန်တော်ကတော့ဘလို့မှလုပ်လို့မရဘူးပေါ့အဲ့တော့ကံအာယံလေးထင်တာကအဲ့ဒါဘလို့ထင်လဲဆိုတော့ခုနကျွန်တော်ပြောသလိုအဘိနဝါဆိုတာအစ်စ်အစ်စ်ဖြစ်တာလူတွေကဒီကံပေါ်ပြီဆိုရင်ခုနကျွန်တော်ပြောလို့ကျွန်တော်ကြောင်လေးသွားရိုက်လိုက်တယ်ဆိုတာတကယ်သိရောမယ်ဆိုလို့ရှိရင်ကျွန်တော်စိတ်ထဲမှာဓာတ်ပေါ်လာတယ်ဆိုပါတော့အဲ့ဒါကျွန်တော်ကိုယ်တိုင်တကယ်အခုလုံးလုံးလတ်လတ်ရိုက်တယ်လို့တော့ထင်ရတဲ့အာယုအဲ့ဒါကိုအဘိနဝကရဏဝေဒနာဆိုတော့အဘိနဝဆိုတာအတိတ်အတိတ်ဖြစ်လာတာကရဏဆိုတာပြုတ်လုတာဇဝေဒနာဆိုတာအချင်းကြီးအဲ့တော့အပြင်ကကဘာပေါင်းတိမ့်တန်းကြာမြင့်ပါစေအနှစ်90ဆိုတာအသာထားတဲ့ကဘာပေါင်းတိမ့်တန်းဘလောက်ပဲကြာနေပါစေသေဂာနိကမှာပေါ်လာတဲ့အဲ့ဒီကံအာယုကတဲ့အခုအတိတ်မိမိလုတ်ကဲ့သို့ပြန်ပြီးတော့ထင်လာတယ်တိတ်ကြောက်ကြကောင်းတာဒါကြောင့်မလို့ကျွန်တော်ကအဲ့ဒီအချိန်ကမှဟာလာတောင်လေးကိုရိုက်လိုက်တဲ့ဒီကျွန်တော်ရဲ့ဒေါသလေးကိုဆွဲရင်အဲ့ဒီအချိန်မှာတော့ကျွန်တော်လောလောဆယ်ငရဲကြသွားတယ်။ဘာဒီလှုပ်လာလှုပ်လာဒါကံရဲ့ဆွဲတဲ့ပုံမှာမူတည်တာပေါ့။အဲ့ဒါလေးကိုပျောက်တန်ကြီးရတတလာတော့တော့ပြင်စထွားရမှာမရဏတဏဝိထိနဲ့ဒါလည်းဆံမွေးမေးခွန်းနေ။ဘာသူကစာတယ်လေ။အဲ့တော့ဝိထိတွေအမျိုးမျိုးရှိတယ်တဲ့ဒါကဓမ္မမိတ်ဆွေတို့ကျွန်တော်တို့သိခဲ့တယ်။ဝိထိပိုင်းမှာတော့ကျွန်တော်အတိမဟန္တာယုံတို့မဟန္တာယုံတို့ဓမ္မမိတ်ဆွေတို့ဒီတမ်းစစ်ရောရင်းနှီးပြီးသားပေါ့။အဲ့တော့
ဒီကျွန်တော်တို့တာမန်ဝီချီစင်တွေမှာဆိုရင်တော့ဇောက9ချိန်ဒရာယွန်2ချပ်ပါပြီအဲ့တော့တရာယွန်လည်းဖြစ်ရင်ဖြစ်တယ်ဒရာယွန်ဆိုလို့ရှိရင်ကျွန်တော်အမြဲဆုံးနှစ်ခုနှစ်ခုကြာဒရာယွန်ရောင်းပေတဲ့အခါမျိုးလို့သူကအားရနေသွားလို့ဇောက9ချိန်ဒီ ဒီကျွန်တော်တို့တာမန်ဝီချီစင်တွေမှာဆိုရင်တော့ဇောက9ချိန်ဒရာယွန်2ချိန်ပြီးတော့ဘဝင်ကြမယ်နောက်ပြီးတော့နောက်စိတ်အစ်စ်တစ်ဖြစ်မယ်အခုသေရောမယ်ဆိုတော့မသေးခင်မှာကြတယ်ဗရဏာတာနာဝီချီကိုဘယ်လိုရေးပြပါဆိုလို့ရှိရင်ကျွန်တော်ဒီနာတာပါစာတာနာဝုဇောက9ချိန်ဒရာယွန်2ချိန်ဒီနေရာလေးမှာဖမ်းတာပေါ့ဇောက9ဒါဒီထဲမလို့ဇောက9ချိန်ဒရာယွန်2ချိန်ပြီးတော့ဘဝင်ကြတယ်ဆုတိကြအဲဒီဆု
ပြီးတော့ဥပ္ပတ္တိပင်နဲ့ဖြစ်လက်ပြီးတော့ဘဝင်ထကြတယ်တဲ့ဘဝင်15ချိန်16ချိန်လောက်ကြတယ်ပြီးတော့မှမနောဒွါရဝစံလေးပဋိတန်ဒီစိတ်ကလေးပေါ်လာတယ်ပဋိတန်ဒီစိတ်ကလေးပေါ်လာရင်တော့ခါတခါဇောကြတယ်အဲ့ဒီဇောကြတဲ့အချိန်မှာသူကသူဖြစ်တဲ့ဘဝကိုညှိတွယ်သွားပြီဆိုတဲ့အတွက်ကြောင့်အဲ့ဒီမှာဘဝအတိတ်မှာဖြစ်တဲ့ဝိသိစဉ်ဒါဘဝအတိတ်ကိုမဖြစ်ခင် အဲ့တော့လေးမျိုးရှိပါတယ်တချို့လူတွေကြတော့တရားယုံကြပြီဘဝင်ကြလိုက်သေးတယ်ဘဝင်ပြီးတော့မှစုတိစိတ်ကြတယ်ပြီးတော့မှနောက်ဘဝအတိတ်ကိုဖြစ်တယ်အချို့သောပုံကိုတွေကြတော့အဲ့ဒီမှာဇောငါးချိန်ကြတယ်တရားယုံကြတယ်ဘဝင်မကြဘဲနဲ့တန်းပြီးတော့စုတိစိတ်ကြသွားတယ်ဒါတချို့လူတွေကြတော့အတ္တိတဘဝင်နှစ်ချိန်ဖြစ်တဲ့အတွက်ကြောင့်မလို့သူကမဟာတရားယုံခေါ်တယ်လေအတ္တိတဘဝင်နှစ်တီးတဲ့တိတိပေါ့ အဲ့တော့တီတီဆိုတာကိုကျွန်တော်တို့ဟိုဒီဂိတ်စုတ်ကိုတောင်းတာတီတီကျွန်တော်တို့စောင်းပြောတာမဟုတ်သူ့ဘာသူတီတီပြောတာအဲ့တော့အတ္တိဘဝင်နှစ်ခုနာတမနောဒီဘဝင်ကိုဆလနာဘဝင်ကိုပစ္စတာပင်စဒွါရဝဇင်တို့ဒါစက္ခုဆိုတာဒါသူနေကျွန်တော်က present လုပ်ထားတာအမှန်စက္ခုလည်းဖြစ်နိုင်တယ်သောတာလည်းဖြစ်နိုင်တယ်ကာနာလည်းဖြစ်နိုင်တယ်အဲ့လိုသွားတယ်သူ့ကြတော့ဇောကြပြီးရင်ဘဝင်ကြတယ်တရားကိုမပါဘူးသုတိကြတယ်အဲ့တော့သုတိကြတဲ့စိတ်က၄မျိုးရှိ၄မျိုးရှိတော့ကျွန်တော်တို့က အဲ့တော့ခေါ်ဘုံခေါ်နီးကနံပါတ်၁တာသုတိဆိုယောဒါဆောင်းမမဖြစ်တဲ့လူတွေကဒါသေးဘူးတေချာကိုပြရအဲ့တော့သူ့ကိုဆိုဘုံကနံပါတ်၁ကိုဆိုဘုံကသူကတရားယုံနောင်ဘဝင်သုတိကြတယ်အဲ့တော့သုတိစိတ်ကဆိုယောကိုဆိုမယ်ဆိုရင်ကျွန်တော်ကဒီအထိကိုကျွန်တော်ဆိုရတယ်ဒီအတွက်ဒီတရားယုံအရင်ကြည့်တရားယုံဘဝင်နောင်သုတိတရားယုံဘဝင်နောင်သုတိဒါနံပါတ်၁နံပါတ်၂ကြတော့ တရားယုံနောင်သုတိတရားယုံအနောင်မှာသုတိကြတယ်နောက်တစ်ခါနံပါတ်၃ဇောဘဝင်နောင်ဇောရဲ့ဘဝင်ရဲ့နောင်မှာသုတိကြတယ်နောက်တစ်ခုကဇောနောင်ဥတိကြတယ်အဲသုတိကြတယ်အဲဒါလေးတွေကတော့ဆောင်းပွဲဖြေမဲ့လူတွေကသိရပါတယ်တဲ့ဒါလေးတွေကျွန်တော်တို့အတွက်ကတော့ဒီသုတိစိတ်ရှိမှာဒါတွေကြတာကဘယ်လိုလုပ်ပြီးတော့ဒီသုတိနေတဲ့ ဒီမဲ့လူကဒါတွေသူကဘယ်လိုလုပ်တိဒါကျွန်တော်တို့ကစာချက်ထားလို့မြတ်စွာဘုရားဟောကြားထားခဲ့လို့ကျွန်တော်တို့ကဒါလေးကိုလေ့လာထားတာဒါကတော့ဆောင်းပွဲမှာမေးတဲ့ဘုဟုတ္တမေးခွန်းနေပေါ့သူတို့အဲ့လိုဆိုပါတယ်။ဒါမှမဟုတ်ဆိုတော့ကျွန်တော်မှတ်မိသေးတယ်လေ။အော်တာမန်ဝိသိဆိုလို့ရှိရင်ကျွန်တော်ကဘယ်လိုဆိုရလဲ။ဒီဟာကိုတာမန်ဝိသိဆိုလို့ရှိရင်ဒီမှာဇောခွန်ကြိမ်ဆိုရင်အရင်ကကျွန်
န္တယုံဗမာကြလဲစကုဒွါရဝိပါပြီးတော့မှကျွန်တော်ကဝိသီစဉ်ကိုဒီလိုဆိုရတယ်ဒီမှာတမဝိသီဆိုတော့ဒရာရမဏဝါရဒါလေဒရာရမဏဒရာရမဏဒရာယုံနဲ့စုံနဲ့စကုဒွါရီကအတိမဟန္တယုံဝိသီဟိုးဘယ်ဘက်ကညာဘက်ကိုလာတယ်ဒရာယုံနဲ့စုံတဲ့အတွက်ကြောင့်မလို့ဒရာယုံနဲ့စုံတဲ့အတွက်ကြောင့်မလို့ဒရာရမဏဝိသီစကုဒွါရီကအတိမန္တယုံဝိသီဒီအောက်ကရည်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဇဝနဝါရဇောနဲ့ဆုံးလို့ဇဝနဝါရစကုဒွါရီကမဟန္တယုံဝိသီဒါဆိုရင်နှစ်တီနဲ့သုံးတီဆိုတော့အဘောဟာပထမမဟန္တယုံအောက်ကဟာဒုတိယမဟန္တယုံဒါရီကလည်းကျွန်တော်တို့တကယ်တမ်းပြောမယ်ဆိုရင်စာဖြေတဲ့လူတွေသိရမှာကျွန်တော်တို့ apply ပြီးဒီမှာကတော့ဒါတွေကျွန်တော်တို့ဘဝမှာဘလို့အသုံးချမလဲဘလို့မှတော့အသုံးချလို့မရဘူးဘုဒ္ဓရာအနေနဲ့တော့ကျွန်တော်ရှိတာမနောဒွါရလည်းအဲ့ဒီတိုင်းမနောဒွါရနဲ့ပစ္စဒွါရဘာကွာလဲဆိုတော့ပစ္စဒွါရမှာအတိတဘဝဘဝကုသလနာဘဝကုပစ္စဒမနောဒွါရဆိုရင်အမြဲတမ်းဘဝကုသလနာအစတဲ့အတိတဘဝမပါဘူး
wengu sena, wengu beseda, menodwara, songa jeng, tadayo, iro sudi jar. The sujaro, tadayo mabavene, soan if your sudi dan jar. The sujaro, zobi lushin, tadayo le padide, bowen jadide, sudi, a mu mu bo, the sudi jar at satia, the lo a mimo shibare, sralu, tono, pyopia. Ero, tono tita maga. Pedidani, diboan, ibiro, dibo tuare kama. The ku beshi de, the chuga. But he done this secretly in Yalima. A hubaga, Puna Pinsad, or Ali D. Dime. You put it on the secretly, ma. General, put it on this secretly to cool up here the lad. A man got all it. D. Boma mooted. General Zor, did he, what is he saying? I'm here and suck on a chest, you know. The general Gilam is saying, Aku, Chaku, Kunaku, Shiku, Gogu says, Satisan, Satongu, she there. Dima Damantrushin Sangagu Sale Sangasro. Now no we teach an it. I didn't know we tea are the Padida and the Siglima when we look. The chat it. Daria theoretically pure hari. General apply maro Bama don't chalum yabo. Daleo general pure pure general tita maga. Padida and the Yabi solution, eh? Boatigo Yabi solution. Padida and the Siglip there. Eddie, my boy, in Canada, and not what I was in people, so when they love us all, but wow, knitted the boy, and you can't get so on him. The Hubert and not the time, but he done a jubilee solution, but he done the same there, but he done him a pit. How do you go to say, General Ogadada comes out you there at the carrier port here, the behind it, and I do general the time, and what? Batu jales or two, Babilo, Jilu Sudi Sega, Lemu Quenya lesser. A chulu de ma, the mamma of the general three times. They got two at the Dayo and now Jama Sudi se jara, she de, the Dayo Mababene, Sudi se jara, she. Pinsandra Malebe, the mamma of the three times, so in, the chulu de ga, the Dayo and now my bowing jabber Sudi, the show at the Dayo and now my Sudi jarre, a chulu of Boguet, the Dayo Mabau. Era Babino Lemu Quet Lesro. So this is a charabo Mamuti Biro, Perua Bebo, Thomas Arimato Chidali. General de Mamishiroga, Gubua de Biro, Lubian Pime, Napi Pime, Sobago, Kamatuki Conabon Women Swing. Kama was rap bonga do di, so Pibi in the Dying of Palisi. Pogo Kama Zoga Mane, General the ยาวบาดคณะนี้ปกโกกามะโสกามะเนี่ยกามะอายุ 30 ส่งตถาโยหุขอตรีเนี่ยเราပြောแก่เลยเออกามะบုံมาဖြစ်แม่ปกโกดีกาตถาโยเนี่ยอนามาสุติจาได้ถ้าဖြင့် တဒါယုံနောင်သုတိစိတ်ဖြစ်လို့လူပြန်လူလာဖြစ်တယ်။ဗျမာဖြစ်မဲ့ပုံကိုယ်တွေကြတော့ဗျမာတွေမှာကတဒါယုံဆိုတာမရှိဘူးလေ။တဒါယုံဆိုတာကာမဘုံနဲ့ကာမအာယုံနဲ့ကာမဇောတွေဖြစ်တော့မှတဒါယုံဖြစ်တဲ့အတွက်ကြောင့်ဗျမာတွေသုတိရင်ဒီစိတ်နဲ့သုတိရ။ဒါလေးကိုပြောတယ်။ကျွန်တော်တို့ဓမ္မမိတ်ဆွေတို့က ပြီးခဲ့တဲ့ဘဝမှာပင်စဒွါရဝေဇန်နဲ့ကံကမ္မနမိတ်ကိုဝင်ခဲ့မယ်ဆိုရင်ဒီနှစ်ခုတည်းကတစ်ခုကိုအကယ်လို့ကျွန်တော်တို့ကမနောဒွါရနဲ့သုတိစိတ်ကြခဲ့မယ်ဆိုရင်လည်းပဲတဒါယုံသုတိတဒါယုံဘဝင်အောင်သုတိအဲ့ဒီနှစ်ခုကိုကြခဲ့လို့ဒီဘဝမှာကျွန်တော်ကာမဘုံသာလာဖြစ်ရတယ်။ဘာလို့ဆိုတော့ကျွန်တော်ပုဂ္ဂိုလ်ကာမဇောကာမနဲ့ကာမအာယုံ၃ချက်စုံတဒါယုံဟုခေါ်သည်ဆို
ဝေယူလာတဲ့ ပဋိသင်္တန်တွေမှုလို့ကျွန်တော်တို့ရဲ့ပြီးခဲ့တဲ့ဘဝပဋိသင်္တန်တွေစိတ်ဒီမနောဒွါရဆိုရင်ဒီတရားယုံနှစ်ခုအနောက်မှာကြားရတဲ့စုတစ်ခုခုပေါ့ဘယ်ဟာတော့အတိအကျမပြောဘူးမပြောနိုင်ဘူးကျွန်တော်ပင်စဒွါရမှာဆိုလို့ရှိရင်လည်းပဲတရားယုံနှစ်ခုရဲ့အနောက်မှာကြားရတဲ့စုတီတရားယုံမပါတဲ့စုတီသိဓမ္မတွေကဗမာတွေဖြစ်မဲ့ပုံကိုယ်တွေရဲ့စုတီစိတ်ဆိုတာအဲ့လောက်ကလေးကျွန်တော်သိထားလို့ရ
le chono yi tha ba de pisa dwara mano dwara ma tada yon naw suti sei cha de lu de ya de kama bong wa ni suti pi lo kama bong ma be pyan pi patitan de ni me pogo de pyaung chono pogo kama zoga
အဲ့ကာမအယုံ၃ချက်ဆိုတဲ့အတွက်ကြောင့်တရားယုံဟိခေါ်သတိဆိုတဲ့အတွက်ကြောင့်တရားယုံအနောင်စုတည်စိတ်ကြတဲ့ပုဂ္ဂိုလ်ဒီကာမဘုံသားတွေ၊ဇာနဲ့ပုဂ္ဂိုလ်တွေပြန်မာတွေပေါ့အဲ့ဒါလေးကိုကျွန်တော်သိထားမယ်လေနောက်ဒါလေးကသိအရေးကြီးတယ်ဘဝတစ်ခုမှာစိတ်တွေဖြစ်လာတယ်ဘဝတစ်ခုဖြစ်လာပြီဆိုရင်အဲ့ဒီဖြစ်လာတဲ့ဘဝစိတ်ကတဲ့အသစ်လောက်ဟောင်းလာတဲ့အဲ့ဒါ
ပြန်လို့ပဋိသန္ဓေကျွန်တော်ပြလိုက်ပြလာတော့ပဋ္ဌာန်းဒေသနာတရားအရာတရားသေးတဲ့စိတ်ဒီအကြမရှိဘူးတဲ့အနန္တရလေအနန္တရဆိုအကြမရှိတာအနန္တရပစ္စည်းဩဇာကားဆရာတို့ကျွန်တော်တို့ဓမ္မမေစုတို့ဘုရင်ကျွန်တော်ပြောခဲ့တယ်ပင်စာနန္ဒရိယ ပင်စာဆိုတာငါအမအနန္ဒရိယအနန္ဒရိယမှာအလေးကိုပင်စာနဲ့လာပေါင်းလို့ဒီမှာပင်စာဖြစ်သွားပြီးတော့အလေးပြောက်တယ်အနန္ဒရိယအဲ့ဒီအနန္ဒရိယရဲ့အတိတ်ပဲကတချို့ကဘယ်လိုအတိတ်ပဲပြန်လဲဆိုတော့အင်မတန်မှကိုကြီးလေးတဲ့အဖြစ်မလို့အနန္ဒရိယလို့ခေါ်တယ်တဲ့တချို့ကအဲ့လိုအတိတ်ပဲပြန်တယ်အချို့သောပုံကတည်းကအဲ့လိုမပြန်ဘူး အနန္ဒရိယဆိုတာနဲ့ပဋ္ဌာန်းပစ္စည်းမှာအနန္ဒရိယပစ္စည်းတမန္တရာပစ္စည်းအနန္ဒရာပစ္စည်းဆိုတာအနန္ဒရာနဲ့တမန္တရာဆိုတာအကြမ်းမရှိဘူးဒါကြောင့်မလို့ဒီပစ္စာနန္ဒရိယကငါးခုကိုကျူးလွန်ခဲ့တဲ့အမေတ္တတဲ့ဖေတ္တတဲ့ယဟန္တတတဲ့ဖရာကိုသူစင်းတောင်လှုပ်တဲ့တန်ဃာတွေကိုအတင်းခွဲတယ်ဆိုတဲ့အဲ့ဒီကငါးကံဟာတဲ့ဒီဘဝအသေးပြီးရင်နောက်ဘဝတွေအချားမရှိဘူးတဲ့က
ဒီမှာဆိုရင်အတိတ်ပဲကဂရုကံလို့ခေါ်ရမယ်တဲ့ဟုတ်တယ်အဲ့တော့ကျွန်တော်ကဒုတိယပုဂ္ဂိုလ်ဒီအတိတ်ပဲပြန်တော့သဘောကျအချားမရှိဘူးတေပြီးပြီဆိုရင်နောက်တဘောအချားနှစ်ဘောအချားမလဲလူပြန်ဖြစ်ပြီးတော့မှနောက်မှအပယ်လေးပါးကြဒီလိုမရှိဘူးဒီဘောကတေပြီးတဲ့ခါတဲ့အချားမရှိအပယ်လေးပါးကိုကြွတော့ကျွန်တော်ပင်စာနန္ဒရိယကံလို့ခေါ်တာဟုတ်အဲ့ဒါကြောင့်အနန္တရပြီဆိုကပ်ရဲ့ဆို ဒီမှာတည်ပြီးတဲ့အခါကျတော့ဒီမှာစိတ်လာဖြစ်တဲ့အခါကျအချားမရှိဘူးတဲ့ဒီမိခလုတ်ကလေးကိုပိတ်လိုက်တယ်လို့ပဲဖောက်ဖောက်ဆိုတာပြန်ပြီးတော့ဘဝတစ်ခုအဲကျွန်တော်ကမက်ရှင်တူတူတာဆိုတာကွယ်လွန်သွားတယ်ဆိုရင်သူကွယ်လွန်သွားတာနဲ့မျက်စိတစ်ဖက်မှာသူဘဝတစ်ခုရောက်သွားတယ်ဒီလိုကျွန်တော်ကသိရတယ်။တချို့ကငါရဲ့လောက်အိမ်ထဲမှာသူကရှောက်ပြီးတော့လဲသွားနေသေးတာဘဝတွေသူဘယ်သွားအောင်လဲ
ဒီကစိတ်ကဒီကိုပြောင်းလာတာလားသူ့ဘာသူအတိတ်တတဖြစ်လာတာလားအဲ့ဒီဟောက်တော့မိထားတယ်အဲ့ဒါသက်အရေးကြီးတာပေါ့ဒါတချို့ကဒီစိတ်ကလေးဟာရှင်ဘုရားနာအဟောင်းကနေပြီးတော့ဘဝတိကိုဆွေပြောင်းလာခြင်းမဟုတ်ပါဘူးတဲ့ဆွေပြောင်းလာတယ်လို့ထင်လိုက်လို့ရှိရင်ဟဲ့ဒီကစိတ်ကလေးဒီ ဒီကိုပြောင်းလာတာပါဒီစိတ်ပါပဲလို့ပြောရင်ဘဝတည်းစက်တိုက်ရှိနေတယ်လို့ယူဆတယ်ဒီလူကတတ္တရာဒိဋ္ဌိဖြစ်သွားတယ်။ဒါကြောင့်တချို့ပုဂ္ဂိုလ်တွေကအချို့တရားဟောဆရာတွေကိုယ်တိုင်ကပျော်ပျော်နေတာလောက်လန်းတပွဲဝိညာဉ်ပွဲတဲ့သူတို့ပြောနေတာကျွန်တော်တို့ဗမာပြည်မှာဆိုရင်ဟိုနေကျွတ်ဆိုတာရှိတယ်ကျွတ်ဆိုတဲ့အကောင်လေးတွေကသူကလန်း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 နဲ့အမြင်ဘူးလားမသိဘူးသူတို့ကစကားလေး
တွားပြီးတော့မိပြီဆိုတော့မှတော့ဒါကိုလွှတ်လိုက်တာအဲ့မှာအဲ့ဒါကိုကျွန်တော်ကျွတ်လို့ခေါ်တယ်အဲ့တော့သူကလောက်လန်းတဲ့ဘွယ်ဆိုဒါလေးတို့ပြောတာအဲ့လူရဲ့စိတ်တရားလေးပဲဘဝတစ်ခုကိုယင်သွားလိုက်သေးတယ်ဒီမှာတေကနီမျောနေပြီပေါ့မျောပြီးတော့ဘဝတစ်ခုရလို့သူကမှကြောင်လေးဖြစ်မဲ့အဲကြောင်ဘဝလေးကိုတွယ်ပြီးတော့စိတ်ချပြီးဆိုတော့မှဒါကိုလွှတ်တာတယ်အဲ့ဒါမဟုတ်တဲ့အယူဝါဒတ
ဖြစ်တယ်ဆိုရင်အဲ့ဒါတတရဒိဋ္ဌိဒါမှမဟုတ်ဘဲနဲ့နော်ဒီစိတ်ကနေတို့လာတယ်ဆိုရင်အဲ့ဒါကျွန်တော်ကတတရဒိဋ္ဌိလို့ခေါ်ပါပြီအဲ့ဒါဆိုရင်ဒါမိစ္ဆာဒိဋ္ဌိမှာပါတော့တတရဒိဋ္ဌိတချို့ကတော့မဟုတ်ဘူးတဲ့ဒီဘဝစိတ်ကသူ့ကိုတေတော့ပြတ်သွားပြီတဲ့ဒီမှာအတိတ်ဖြစ်လာတဲ့စိတ်တဲ့အဲ့ဒါကြတော့ဥစ္စေတဒိဋ္ဌိဥစ္စေတ
ကျွန်တော်တို့ဒီလိုရေးမှာပေါ့အုတ်စေဒဆိုတော့လေအဲ့ဒါလေးကဟိုးရင်တော့ကျွန်တော်ပြောခဲ့အုတ်စေဒနဲ့အုတ်သစ္စမာတ္တတယ်လေအဲ့ဒါလေးသတိထားရတယ်အုတ်သစ္စဆိုတာကကျွန်တော်ကအရင်တော့ဗာလဲပြောလဲဆိုတော့ဒီနောက်ကစလုံးလေးကိုကြည့်အုတ်စေဒဆိုတာဒါတွေဆိုတော့ အဲ့တော့စိတ်ကလေးကအစ်စ်ဖြစ်လာတယ်ဆိုရင်တချို့ကအဲ့ဟာဒါဘာမှမဆိုင်ဘူးဟိုဘက်ကတေးတဲ့စိတ်ကပြီးသွားပြီဟိုဘက်ဘဝမှာကြံနေတာဒီပဋိသင်တွေမှာစိတ်ကလေးကအစ်စ်တက်တက်ဖြစ်လာတယ်ဆိုရင်အဲ့ဒါအုတ်စေတာဒိဋ္ဌိအဲ့ဒီနှစ်ခုအယူရှိရင်အဲ့ဒါမိစ္ဆာဒိဋ္ဌိဖြစ်တယ်လို့ကြောင့်မလို့သူကလည်းပဲအပေကိုလားစီကျွန်တော်ဗုဒ္ဓဘာသာရဲ့အယူအဆကဒီစိတ်ကလေးကဒီဘ
jump, pila, they say. I think lemma ho, hound and ho, jadia. Era don't know who can apple. Era open my banana billets, Rolly. Era liga. You'll be there to what? Oh, I mean, say, I time my pinna thing you did. General, the mammy's in the Johnny game. General, say, I tell you, to think I done my class got loose as she did, so I know. DC, I got General, sorry, thin bidding. Sari tembiro, tu tembiro, genoa, sari tala. Eisiage, pinaria, genoa, yola, tala. Yola, mohu. Yola, so tu ten tales, ya, tu pinari, go me bo, genoa, si yola. Tu pinari, ga, genoa, gaune, go, willa, mohu. Dime, genoa, willa, pinale, tu jump, genoa, tina. Ero, tu pinaga, debu, pion, shuila, lem, ho. ဒါပေမဲ့ကျွန်တော်ကျွန်တော်အသစ်ဖြစ်လာတဲ့မဟုတ်ဘူးဆရာကိုမိပြီးတော့မှကျွန်တော်ကဘဝတုဒ္ဒရာပညာတွေရတဲ့အတွက်ကြောင့်အဲ့ဒီလိုပဲဘဝတစ်ခုမှာသေဝါလို့ရှိရင်ဖြစ်လာတဲ့ပရိဒဏ်တွေစိတ်ကြီးပြီးခဲ့တဲ့ဘဝကနေရွှေ့ပြောင်းလာတာလည်းမဟုတ်ဘူးတဲ့သူ့ဘာသူအသစ်တက်တက်ဖြစ်လာနိုင်တော့လည်းမဟုတ်ဘူးပြီးခဲ့တဲ့ဘဝကစိတ်ကိုအာယုတွေ့အကြောင်းတရားကိုခံပြီးတော့မှ
ตัตตระเดชิแลบ่ฮู้อุษราเดชิแลบ่ฮู้เอ้อล่ะกูอนาคตนายงานตาดิตั้วเปลี่ยนตัวเป็นน้าแลมเลยเออจนโดก็เอ้อดิอายุนึกกูลุกออกเลยดาပြောล่ะดิเออดิโลเว้อุมาဖြင့်พะย้อมไหนมีพะย้อมไหนนี่ท้นท่าดิมีนอกตะไรงะจนตั้วไปแล้วหิไหลเดดิมายောက်ดิมีหาดิมีลาส่วนบ่ฮู้ดิมีส่วนดิเว้ามีอ่ะเปี่ยวตั้วไปดิกูเปี่ยวล่ะมาบ่เปี่ยวกู ဒါပေမဲ့ဒီမိဟာသူ့အတူဖြစ်လာဆိုမဟုတ်ဘူးဒီပထမမိကိုမိပြီးတော့မှဒုတိယပြောင်းနေရမိရတဲ့အတွက်ကြောင့်မလို့မြစီမှာပြည်ပြည်နာနဲ့ပြောမယ်ဆိုရင်ဒုတိယပြောင်းနေရမိဒီသူ့အတူအသိဖြစ်လာတာလည်းမဟုတ်ဘူးဒီမိကနေဒီဘက်ကိုပြောင်းလာတာလည်းမဟုတ်ဘူးဆိုတော့အဲ့ဒီဥပမာလေးတွေစောင်းမွားမှာလည်းဒါခဏခဏလေးပဲလေအဲ့ဒါလေးတွေကိုကျွန်တော်ကသိရအဲ့တော့ဒါလေးတွေကကျွန်တော်ကပက်တင်တန်နဲ
ပြောင်းနိုင်စီမီထွန်းနာတို့ဒစိတ်တုံးတို့ကျင်းပုံမှန်ဟုတ်တယ်လीမှန်ကြည့်လीမနေ့တိုင်းကျွန်တော်မှန်ကြည့်တယ်ဒီထဲကမှန်ကငါလားလို့မင်းကိုလည်းမဟုတ်ဘူးကိုကဒီမှာအသက်ရှိနေသူကအသက်မှမရှိဒါပေမဲ့ကိုလှုပ်တယ်လို့သူကလည်းလိုက်လှုပ်တယ်အဲဒီကနေပြောင်းသွားတာဆိုလည်းပြောင်းသွားတာမဟုတ်ဘူးမိမိကြောင့်အရေးကမှန်နေမှာသွားထင်တယ်လို့ဒီလိုပြောတာအဲ့တော့ဝါတကူပြောင်းနေဆိုတာလေအဲ့လိုပါ
삼보박고 떼내 가마 떼나베 브레사 삼보박가로 디오리네 떼나 다 디마 저너로 레드 뚜이래 저너로의 브레사 삼보박 에로 벨로 레드레 소로 저너로 아구소바로 디보아마 베루무소 저너 떼야로메 보니야 저너 뼈기로 떼가니마 저너의 간이가 베루가 아다나가 아세네가 까다다가 소 Ascendesign lari sura, Ascendesign, this is a vida, da vida, da vida sura, piara, the ball like canali, lalu pia. Guruga, Amanachi Maracan, Shidra, Ape, Metake, La Bala, Damapi, Macana, Kauna, Macana, Guruga, Guruga, Mashiba, Ugamia, Adanaga, Wene. Diganima, Bari, look at the Ganima, Cupola, Recani. Digan, Bama, Titin, Sham, Shusan, Asinaga, Madegan, Sajama,
အဲ့လက်အကျင့်အကျင့်နေခါတဲ့အမြဲတမ်းလှုပ်လာခဲ့တဲ့ဘာကန်နေရှိတယ်လဲအာကျွန်တော်နေတိုင်းပဋ္ဌာန်းနေကျွပါတယ်အဲ့ဒီဟာလေးတွေကပေါ်လာတတ်လို့ရှင်သူကအချိုးတွေပြေးတာပေါ့ဒါမှမဟုတ်လည်းပဲလာတော့လောလောဆယ်တေဂာနီမှာဘာကန်နေရှိတယ်လဲဆိုရင်အဲ့ဒါဒီဆုံးဖြတ်ပြီးတော့ဘဝတစ်ခုကိုကျွန်တော်ယူရတယ်တဲ့ဟောအဲ့တေဂာနီမှာဒီဘဝမှာကျွန်တော်ဒီကန်၄ခုကနေကျွန်တော်ဆုံး
ဒီဘုံမှာဘဝဖြစ်ပြီးတော့မသိခင်စာကြမှာကျွန်တော်တို့ကဒီဘုံမှာဘဝဖြစ်ပြီးတော့မသိခင်စာကြမှာကျွန်တော်တို့ကနောက်မှာကပ်ပြီးတော့ပါလာတာဥပါထံပကကံဥပါပိလကကံဥပါဂရကကံကျွန်တော်တို့ကိုထောက်ပံ့နေတဲ့ကံရှိတဲ့ကြောင့်တို့ဆိုက ဆောင်ဝဲအောင်တဲ့ဒီပေါက်တဲ့အိမ်အောင်ကြတဲ့အစာရှင်ကောင်းဒီရားထဲမှာကပ်ပြီးတော့ကိုယ်နှိမ့်ဆက်မဲ့ကံတွေလည်းတစ်ခါတည်းပါတော့ဒီလဲပေါက်တဲ့ယောဂါတွေဖြစ်တယ်ဟာအမျိုးမျိုးတော့အကောင်းနေအဆိုးတွေဒါလောကဒံတရားကိုပြောနေတယ်လောကဓမ္မလောကမှာဖြစ်နေဖြစ်တဲ့ရှိတဲ့တရားတွေဒါကိုလောကဒံလို့ခေါ်တာပေါ့အဲ့ဒီတည်းမှာဒီဘဝမှာနေချက်ချင်းအကျိုးပေးမဲ့ကံတွေရှိတယ်ဒုတိယဘဝမ
di di ku ku kan ya amieran song a roma. Aku jenora poeti kalas ro, tama me suru ma aku ate ngade chaso kone se yau ne ma kau ne hari tuke dulu, ma kau ne hari tuke re se chan dari tuke dulu, se sen dari tuke re amio mi piatan dari tuke re, era re aku jenora kan ya ro. Elu di kan ide kaca ro, jenora eri kan saya de. Kudukan, agudukan dia jalan bawa. Jenora, tenari yang kan dia wisar di sana. Oh, di mana kau naik dulu sih? Aku cili dua ayo. Tiri bawa dia subar. Aku cili lu pasan di nento. Ah, huari lu dia lu. Eh, bawa muti biru. Jenora, mah senjeng hudia mesiru. Tenar yang kan dia. Lu cenari lu dia wisar mesti musuru. Eh, tenar yang kan wisar di sana biru. Lu lelai belajar mulu. Kudu agudu ni tapi lah. Kudu aku tu ada cakap sih lah, video kacau. Eri bawa mudi biru, tegani mah ada negang asin negang sih. Eri tegani kerugian ada negang asin negang kerakkan biru, nak buat sih biasa. Eh, dulu tuan itu hari, era tandra sura era apa? Lebah sih. Saya cuma tandra sura amli, tapi lo champion apa? Tandra iya, niau le cuma tandra lu sini. Acheh ni ale cara cara lu saudi mah pura tandra iya. Saya amu tiung sura, cuma sini mah tandra sura. Oh, mungkin. Kalau jangan ni, cengkar itu tenar. Jika orang tandra sura, ini proses pe. Di mana buat kuku, aku duri kuku lulu. Tiga ni mah tiga ni ni bro buat kuku pelai de. Buat kuku yar de. Hari buat kuku mah tiga ni apa lara kuat lop de. Hari mah kuat tenan ya, wisa cangyang taro. Lop cina de lop de. Kau nari padu, mah kau nari pare. Hari buat mah tapi loga dari pi de. Ha, di luar tuan melayat aku. Eh, aku jangan tandra lele lop kuat de. Pihaten ni ka, aku buat mah jalan eh, logan tiari ku, namzinya tiane, senjen biru, ngabafilu ngabuat mah aku tu kan ni miada le, suka senaro, oh ngadibuat aku tu rekan ni miada ka, pikir buat mah, lo laki lo, era lo nyanyi sena kajaro, wajah nyanyi di polari, era kuat kare wibat nara sura kajaro, di tenari ku piama piama. Sore, adi ni dia lagi buat lade. Apa mara dia ni berpelu ya deh. Eri apa mara dia ni pelu liu. Toda jaja no sebisa mah. Di ni alima kena jatuh biro. Apa mara dia ni pelu kacau mah. Tanari ale neme, awisari ale nere kacau. Kua pobi lo kuduri lom lomi me pok. Kuduri lomi le soye. Pua mah, tiga ni mah, kau ne kani pua mah pok. Kau ne kani pua bisulusian. Kau ne pua liu yang mah pok. Kau ni buat yang ni kajar, kau ni logran tiari ni tuh mampu, kau ni logran tiari tuh dia bawa kuat tapi lo, eh kuat guna tila, temari dana tila bawa nak dari gulu dek kajar lu sih, oh tenarian nederen nelamai, wisarian nederen nelamai, kuduri thalu dek, ada tuan yang yo, eri kama, aje jisung ka, senjen dade nyali ne, dari gulu piama dale, di nyali mabe pialu ya balir. Rali upiora li, ro apa mara dia li udah zaman cenderung, ro songan ini,
အဲ့တော့တာဝေကရရှာနေတယ်ဘာလို့တာဝေကရလဲဆိုတော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့သတိထားကြည့်မယ်ဆိုရင်လေကဘာကြီးပြတ်မယ်လို့ဟိုတော့ကျွန်တော်ပြောခဲ့တဲ့မီးနဲ့ပြတ်မယ်ရေနဲ့ပြတ်မယ်လေနဲ့ပြတ်မယ်ဆိုတာစာအုပ်ထဲကကျွန်တော်တို့အချိန်မရိယဖျားပွန့်ပြီးတဲ့နောက်ပိုင်းမှာဒီကဘာကြီးဆက်ကြောင်လာကြီးတစ်ခုလုံးကိုပြတ်မှာအဲ့ဒါကဝေးလို့တည်တယ်အဲ့ဒါမပြတ်ခင်အခုပြတ
no so limon, who he is, or Balamli, Aria, Omar Kale, Bale, who's a Balas Dennis, Omer, you may lean a pian in any, darling in a pian. In my magic, Jerishani, the two in the mother, Tonga, she be Zed. In come over, you have it. Insurance car at the road, Doka, me a pair of go idea piece. That Doka, really? Jane Epshen, you are doing it, a lean Epshen, mean Epshen, Australia, ma. Many other in the budget. Or there is any theater, 3 billion a county. 3 billion is a near move. To be near. Debbie Nigan is an animal gene insective at a 10 between the old town who a county red 3 billion she did. A mean a piano, no? Oh, yoga and a piano, dear beauty. I could eat a lady by piano because Iran was a tune of Bahama and said to me, she had a young officer. Gavaji Mali, any time at Genoa. She damn so in lean up in it and yard is it, yin up in it and yard is it, mean up in it, yoga and raka, tat and raka, the way can I say, I'm yet and she did hard. Who to know thing at a bit of mama, set our life, a cheese of yam of Johnny. I got a thief for a lady or a man and she did, and I live with Saint Jim Piro, Nitama, the Jamlu, Nasopia, to that daughter in that season, a comma, a man and do it. The way that our guard you pure, Mogusia of Piazula, Mira, the Aho and Jalusian. Danata Baker way, the week had retired. Ma Anna retired. A mere, messy put Napoleon, since in Chinchin, Nijad. Era John General, Messim Jim Musurcia, Guni Hang, or the Yobi Dwale Magu, Holy Lizzy, they are ดาตรีทาเลยเออดาลิเนี่ยเตยเยจิดาลิเออเจ้าจนเราเปล่าเจนน่ะตันเวกเตียยาบ่สรอกก็ยาดาเปดาใบเมลุโก้เอ้เจนเราตามสัญญาเตียลิเนี่ยเจนเราสิ้นจริงภิโรนิดาโหเยจิดาบ่เออดิมาเจนเราเมนนาโนติบาวนาสรอกนี่โพตะเนี่ยเจนเราเตียนี่อัธุเมสรเจนเราปะมาเมสรเตียเลยเจนเราเป็นไหนกรรมฐานลุตโลอยังกรรมฐานนี่ลุบาสรอกอยังกรรมฐานน่ะမျိုးရှိတယ်ပေါ့ ตัวอมิตรกรรมฐานลุเตยก้องน่ะพอถ้าเป็นรู้มิตรกรรมฐานลุโลกว่าตันเวกะย่าน่ะหมดกูอ่ะตันเวกะย่ามาจนเราจောက်ตัดตันนี่เอ้อเราจังจนเราโกกูอตุบกรรมฐานเนี่ยชู่อ่ะเด้มรณตนะมรณนุตติโหละชู่มั้ยสรุปเช่นเอ้อเนี่ยดิธรรมเมสรุปแจ้ท้าจริงแล้วแจ้ท้าไม่แจ้ท้าจริงแล้วกิสัมพี่จนเราตากู้พี่แล้วเยี้ท้าไปแล้วนี่ตัวตะหารสมหันตาสะเยบาลายีสะปันฑิตาสรุปแล้วว่าตะหารสะสรุป นุปโยနေတဲ့အွယ်ကျွန်တော်တို့အွယ်ပေါ့၃၀ကျော်နေဟဲ့လားဘယ်ကမဟာတာဆိုတာအသက်ကြီးတယ်လူတွေအသက်ကြီးတယ်ဖြစ်တဲ့အတိုင်းငယ်တဲ့လူပဲဖြစ်စေတဲ့လူမိုက်ပဲဖြစ်စေပညာရှိပဲဖြစ်စေဘယ်သူမဆိုးတဲ့တတ်ပေမစုဝတ္တံတေအလုံးစုံသောတတ္တဝါတို့ဒီတေခြင်းတရားစီကိုသွားနေရတယ်တဲ့ရန်ဒီဆိုသွားနေရတယ်တဲ့အလုံးစုံသောတတ္တဝါတွေဒီမစုပရာယနာတေမင်းနိုင်ငံကိုပဲသွားရတယ်တဲ့ဒါကောရက
English will let you have it. Either young or old, and wise or wise, all will go to one destination, death. That is the cook. Now, the cook, I just said, so yeah. Arima. A sira, what are young car, your a sira, so much again. They can have your meso in, what are they can have your meso in, much again, my. ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးရတယ်မြေကြီးပေါ်မှာလက်မယောင်ရတော့မယ်တဲ့မင်းကဆရာတော်ဦးသူနန္ဒပြောတယ်လက်၆ပင်ရှိတယ်ပတ်ဝန်းကျင်မြေကြီးကျွန်းတော့ကျွန်တော်သွားရတော့မယ်အဲ့တော့စုတော်ဆိုတာကကျွန်တော်တို့ဖယ်ရှားထားတာအပေဒဆိုတာကမရှိတာလေဝိညာဉ်မရှိတဲ့ခန္ဓာကိုယ်ကြီးကိုတဲ့သုံးရပြီလို့ရှိရင်ဘယ်သူမှကိုယ်မှမထားဘူးဘာမှပြီမှာဆိုရင်အလောင်းစင်ပြီးတော့လမ်းမထုတ်ထားတာလ
ဒီကိုယ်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 ကိုယ
thare divide of the lemon shiro general
တတတုံးကြီးလာတော့အတုံးမကြပါဘူးတဲ့နောက်တစ်ခုကျွန်တော်ကကြက်ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ပရိစေနာမိတာရူပန်ကျွန်တော်ပရိစေနာမိတာဘယ်အခါကကိုကြီးရတဲ့အိုမင်းလာမယ်တဲ့ဒီမှာအဓိပ္ပာယ်လေးတွေပါလေအိုမင်းလာမယ်ကျွန်တော်ရဲ့ခန္ဓာကိုယ်တကယ်တော့ပြောမယ်ဆိုရင်ယောဂရဲ့အတိုက်အဝန်းကြီးပါပဲတဲ့ငှက်တိုက်လိုပဲလေငှက်တိုက်တဲ့မှာအဖေဒီမေရသားလေးသူငှက်ကလေးတွေကိုအစာကျွ
ငါတိုက်ဆိုတာအမြဲတမ်းရှုပ်ထွေးပြီးတော့မနေခြင်းစရာနေရာတကယ်တမ်းကျတော့ကျွန်တော်ခန္ဓာကိုယ်ကြီးကတဲ့အဲ့ဒီငှက်တိုက်လိုရောဂါအတိုက်အဝန်းတွေပါတဲ့တစ်ချိန်မှာကျွန်တော်ပျက်စီးရမယ်တဲ့ဒါပဲစိတ္တိပုရိသအဲ့ဒီမှာကျွန်တော်ကဒီဒါခန္ဓာကိုယ်ပြောတာဒီခန္ဓာကိုယ်ကြီးကတဲ့ကျွန်တော်အမြဲတမ်းဒီသေဝါပြီးလို့ရှင်ပုတ်တိုးပြီးတော့ပောက်ကွဲလာမယ်တဲ့အဲ့တော့နောက်ဆု
ော့တန်တရာကြီးလဲတယ်ဆိုတော့လဲကျွန်တော်ပြောတော့အပမာဒတရားနဲ့ကံကာမနိမိတ်ဂတိနိမိတ်တို့ဘလို့ဖြောက်ခဲ့ရမလဲဆိုတာကိုအဲ့ဒါကအဓိကကျွန်တော်တို့ပြောရမယ်အခန်းကဏ္ဍမှာအခုပြောရမယ်ဟာကအမ္မတန်အရေးအကြီးဆုံးအပမာဒတရားကိုဓမ္မမိတ်ဆိုရဲဟောနာမည်လောက်ကျွန်တော်ပြပါမလို့အပမာဒခဏိကတိလေးကိုထားပါထားပါအဲ့ဒီခဏိကတတိတမာတိကိုဘယ်လိုတရားအထုတ်တယ်ဆိုတော့လက်တွေ့ဘက်မှာအခုကျွန်တော်ကကျွန်တော်တင်ပြပါရစေလို့ကျွန်တော်အဲ့ဒါလေးပြောပါလိမ့်။ဒီနေ့ဒီနေ့မှာ24နာရီရှိကျွန်တော်တို့ကအခု8ပြီဆိုလို့ရှိရင်အသက်ကလည်းကျွန်တော်ကကြီးလာပြီဆိုတော့7နာရီ8နာရီနဲ့တူတာမရှိတော့ပါဘူး။ကျွန်တော်ထားပါတော့6နာရီ8တယ်ဆိုလို့ရှိရင်ကျွန်တော်တို့က18နာရီ18နာရီမျက်စိဖွင့်နေတဲ့အချိန်အဲ့ဒီမျက်စိဖွင့်နေတဲ့အချိန်က18နာရီ6နာရီ8တယ်ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကဘုရားဘုန်းကြီးကြောင်းလာရင်လည်းပဲအမြဲဆုတောင်းနိဗ္ဗာန်ရပါလို့ဤအမလီနာကိုညင်းနေတာပဲတကယ်တမ်းကြတော့လေအဲ့ဒီနိဗ္ဗာန်ကိုလိုချင်ရင်တဲ့18နာရီတရားမှတ်ရမယ်ဦးဒီရှာတို့ပြောရဲ့ဟာ18နာရီဆိုတော့အမလီတော်မီဒါမဲ့ပြောတာတော့သတိထားနော်18နာရီတရားမှတ်ရမယ်ပြောတာ18နာရီတရားထိုင်ရမယ်ပြောတာပေါ့အဲ့ဒါလေးကတင်းတင်းချာနားထောင်ပါပညာရှိတွေပြောတဲ့စကားများတင်းတင်းချာနားထောင်ပါအမှုမဲ့မမ်းမင်းနဲ့အမလီ session နိုင်ဘယ်ဖြစ်မှလဲဝေဘူးရှာတော်ပြိုင်ပြတော့မလုံနိုင်ပါဘူးသူကတော့ရဟန္တာမလုံတော့ငါတို့နဲ့မဆိုင်ပါဘူးအဲ့ဒီမှာနေကျွန်တော်အတိတ်ပဲအောက်ကလေးလွဲသွားတာဆရာတော်ဘုရားကြီးပြောတာကတရားရှုဖို့ပြောတာနော်တရားထိုင်ဖို့ပြောတာမဟုတ်ဘူးအဲ့ဒါကိုတတိထားတရားထိုင်တယ်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီနေ့ကို2နာရီ3နာရီကောင်းတာပေါ့တနေ့ကို10နာရီထိုင်တယ်တိတ်ကောင်းတာပေါ့တနေ့ကို10နာရီထိုင်တယ်အဲ့ဒါဆိုတော့ကျွန်တော်သွားတော့မယ်အသက်ကမခံနိုင်တော့ဘူးတရားထိုင်တာကိုမပြောဘူးတရားရှုမှတ်တာကတဲ့18နာရီတရားရှုမှတ်ရဟန္တာဖြစ်တယ်အဲ့ဒါတိတ်ပါရှု18နာရီတရားအားထုတ်တရားရှုမှတ်ရင်ရဟန္တာဖြစ်တယ်တေချာပေါက်ဖြစ်တယ်တဲ့အကြောင်းလေးပဲကိုကတော့တိဟိတ်တော့ဖြစ်ရမှာပေါ့9နာရီတရားအထုတ်လို့ရှိရင်တရားရှုမှတ်လို့ရှိရင်အနာဂံဖြစ်တယ်သိကြတယ်4နာရီခွဲတရားရှုမှတ်နိုင်ရင်ကျွန်တော်တို့တဂရာဂံဖြစ်တယ်ကျွန်တော်တို့2နာရီသောတာပန်ဖြစ်နိုင်တယ်အဲ့ဒါလေးကိုကျွန်တော်တို့ကဆွေးနွေးရမှာအဲ့ဒါလေးကိုဆွေးနွေးရမှာအဲ့တော့18နာရီမှာ2နာရီတရားမှတ်ရမယ်ဆိုတာဘာကိုပြောတာလဲအဲ့ဒါကအရေးကြီးတာအဲကျွန်တော်တို့ကယဟန္တာရဲ့အနာဂတ်နေတဲ့အသာထားဒါတော့ကလေး2နာရီတော့နည်းနည်းများသလားမသိဘူးအလျှော့လို့တော့လည်းများတော့ဒါအောက်တဆုံးပဲလားဒါအလျှော့ပေါ်ပဲရေးစစ်လို့တော့များတော့အဲ့2နာရီကိုဘယ်လိုတရားမှတ်ရမယ်တရားရှုရမယ်ဆိုတာအဲ့ဒီမျိုးရှာမှာအဲ့ဒါကိုကျွန်တော်ဆွေးနွေးမှာဒါကအရေးအကြီးဆုံးအခုကျွန်တော်ဒီဟာလေးကိုပြောဖို့ကျွန်တော်စောင့်လာတာတနှစ်ကျော်ပါJanuary လ6ရက်နေ့ပြီးခဲ့တဲ့2019 January 6ရက်နေ့နေစပြီးတော့ကျွန်တော်ပြောချင်တာကဟာရီခန်းကိုပြောချင်တာအဲ့ဒီခန်းကိုမရောက်ခင်စိတ်တေးစိတ်တိတ်တိတ်ပကိရဲ့ဝီထီတွေပြောနေရတာကျွန်တော်မှအင်းဘယ်တော့ရောက်ရမလဲအခုရောက်ပြီအဲ့ဒါလေးကိုကျွန်တော်တင်ပြခွင့်ပေးပါဆိုတော့ဒါကိုကျွန်တော်ပြောချင်လို့ကျွန်တော်ကလည်းအစားအသေးပဲအကောင့်မှားတာ
ပဲလိုလုပ်ပြီးတော့ဆက်ရှင်လိုက်တယ်။ငါအလုပ်လည်းလိုအောင်မယ်တခါလေးဈေးလည်းသွားအောင်မယ်ဟိုခြံလည်းလိုအောင်မယ်အမလီမဖြစ်နိုင်ဘူး။နောက်ပြန်ဖတ်ကြည့်တဲ့ခါကျတော့ဒီနေ့ချေဒါလေး၃လေးစကားချက်လုံးမဲ့တရားရှုရင်တရားထိုင်တာနဲ့ကိုကဒိဗ္ဗံမပေါက်တဲ့ခါကျတော့နောက်တော့ငါဩဒါကိုပြောတာကိုတရားရှုတယ်ဆိုတာ။ဒါဆရာကြီးလည်းပြောတယ်။အဲ့ဒါဆက်ရှင်နိုင်လောက်ကိုတဲ့တရားရှုမှတ
나이 싫어. 나는 나이 별로 때야 맘래. 소라가 피하더라. 애다 하고 저 수리마. 애들 하고 더 마음이 싫어. 저너로 애디 하고 더 뭐가 또 아비 싫어. 시예. 렉한 마음 카피로. 저너로 다 하고 구비오마. 나는 나이 배. 나는 나이 고 별로 때야 싫어. 때야 해나 별로 안 보노. 때야 해나 롱내 자 땅 타. 때내오 레 나이 텐 나이 청 나이 텐. 아라 오케이. 다 하고 저너 수리라 뭐. 저너 수리마. 때야 싫어. 수리마. တရားရှုတာကိုဘယ်လိုနှစ်နာရီဆွေးနွေးမလဲဘယ်လိုရှုမလဲဆိုတာကိုဆွေးနွေးမှာဆိုတော့ဒါလေးကိုကျွန်တော်အရင်ခဏဖြတ်လိုက်ပါအဲ့တော့ကျွန်တော်တို့ကဥတီချက်ကနံပါတ်1ကတနေ့တနေ့ကိုနှစ်နာရီကျွန်တော်ကတရားရှုပါအဲ့ဒါလိုရှုနိုင်လို့ရှိရင်ဟဲဒီအပမတာတရားကိုရပြီဆိုတော့တန်တရာကိုဖြတ်သွားတာ ပရိသတ်သမုပ္ပါဒ်ကိုလက်တွေ့ဖြတ်တဲ့နည်းကိုကျွန်တော်ကပြောတော့မှာပရိသတ်သမုပ္ပါဒ်ကဓမ္မထားဆိုကျွန်တော်သင်ရဥမှာကမ္မထာမင်းရောက်လာရင်ပစ္စည်းပိုင်းရောက်လာရင်အဲ့ဒီမှာပရိသတ်သမုပ္ပါဒ်ကိုကမ္မထာနှုတ်ဟိုဒီကျွန်တော်တို့ပဋ္ဌာန်း 24လေးစီသင်ရဥမှာအဲ့ဒါတွေကိုထက်အခုလက်တွေ့လောလောဆယ်ပရိသတ်သမုပ္ပါဒ်ကိုလက်တွေ့ဘယ်လိုဖြတ်တယ်လဲဆိုတာတန်ត្រာဖြတ်တဲ့နည်းလေးကဒါကိုကျွန်တော်ပြောမှာဟုတ်ပြီနှစ်နာရီတရားမှတ်ရမယ်ဆိုတော့အဲ့ဒီနည်းကိုလိုက်ရှာတဲ့အခါမှာဘာသွားတွေ့လဲဆိုတော့ တထုံးဇေတဝံမင်းကွန်းဆရာတော်မာစီဆရာတော်ဖျားကြီးရဲ့လက်ဦးဆရာမင်းကွန်းဆရာတော်ဖျားကြီးသူကလည်းပဲရဟန်းကိစ္စပြီးပြီလို့ကြော်ကြားတယ်တထုံးကဇေတဝံမင်းကွန်းဆရာတော်ကြီးအဲ့ဒီဆရာတော်ကြီးရဲ့နီးကပါလဲဆိုတော့မြင်မြင်နဲ့ကြားရင်ကြားတယ်ဆိုင်းရင်ဆိုင်းတယ်ဆိုတော့ပတ်တဲ့တရားရှုမှတ်နည်းအဲ့ဒီလိုကြာမှာနှစ်နာရီ 9နာရီ9နာ4နာရီကျွဲစက်တိုက်ရှုမှတ်ရတာကျွန်တော်တို့က2နာရီဆိုတော့2နာရီတောက်လျှောက်လာကျွန်တော်ကဂူးမှတရားအထုတ်မှာဘယ်လိုလုပ်2နာရီကျွန်တော်ကစက်တိုက်အပြတ်အလမ်းမရှိရှုမှတ်လို့မရတော့အဲ့ဒီမှာရှုမှတ်တဲ့ step ကိုကျွန်တော်ရေးတော့မှာအဲ့တော့ဘယ်လိုစပြီးတော့ရှုလဲဆိုတော့အဲ့ဒီရှုတဲ့နည်းက 30ရှိပါတယ်တဲ့နော်အဲ့ဒါလေ30 နံပါတ်1နီးကဘယ်လိုရှုတယ်လဲဆိုတော့တိတ်ရေးကြည့်ရနော်ဒါကဘုရားပဋိစ္စသမုပ္ပါဒ်ကိုလက်တွေ့ဖြတ်မှာတန်တရာကိုဖြတ်နီးနံပါတ်1ကဘာလို့ကလဲဆိုတော့မိမိကိုမိစပြီးတော့လက်ကျင်ရတော့လက်ကျင်တဲ့အခါကျတော့ကျွန်တော်တို့ကအစအတော့ကလည်းပဲဒီလိုနီးကိုမတုံးခဲ့ဘူးတော့တထုံးစေတုံးမင်းကွန်းဆရာတွေရဲ့နီးကဘာကိုလဲဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်တဲ့မြင်တွေ့နေတဲ့ဟာတွေကတဲ့ဝိပ
ရှောက်သွားနေတာတဲ့ပထဝင်းကျင်ကလေအတိတ်ပဲသုံးမျိုးရှိတယ်ဒါလေးကိုတော့ကျွန်တော်ပြအောင်ပြောပြတယ်ဘာလို့ဒါအဆက်ပြတ်သွားမှာမကောင်းပါဘူးဆိုတော့တဆက်တည်းပြောလိုက်တယ်ကောင်းထက်ဝင်းကျင်ဆိုတဲ့အတိတ်ပဲကသုံးမျိုးအတိတ်ပဲရှိတယ်ကျွန်တော်ရဲ့စိတ်တွေကအတားအဆီးမရှိနေရာတကာသွားတယ်လို့ပြောတော့စိတ်ကလေးရတဲ့ထက်ဝင်းကျင်ရှောက်သွားနေတာတဲ့ငင်းငင်းမနေဘူးတဲ့စိတ်ကဟုတ်တယ်
Terus begana sini lah, terus sikap begama jauh cuma jauh lah. Ingu jauh yang jauh ni lah. Ini nganya ni jangan ngayau jauh, baca juga amni tu. Ada lila sini, sini dah ni mah, boh, orang malah. Sikap ni nak bubu, sikap surah, tak wunyin tu arsa. Wunyin surah dia bega. Point aku yulah lu sini, tuan cawasan degree, wala wunyin, tak wun, babak ni. Ero dah liga sikap di lu tuan ni lah. Sikap tu boh, pion ni lah, no. Siap ni nasi umi yau tu. Sikap lu tuan ni lah. ตัวว่าชอบจะดีกี่ตัวนะไอ้ตัวว่าชอบจะดีกี่กูดีรู้จริงตัวว่าชอบเสร็จดีรู้แล้วเรื่องเช่นแต่สกอลุพี่ตัวเทสุรากะอะไรเทกูพี่ละเจนสุรากะไอ้เทกูสั่งที่เบสุโรตีมาตัวว่าชอบจะดีกี่อพยพเอาก็ใส่ใส่กาเลยเนี่ยนั่งกูตัวบิดอ่ะยิ่งมีเนี่ยได้ตัวดีใส่กายิ่งมีเนี่ยได้ยาไอ้เราเนี่ยมีเนี่ยรอตัวเอ็ดบอกว่าแต่เนี่ยเรามาตัวเนี่ยก็ไม่ใช่ตัวจันทร์ว่าเดียร์อัดทุกเด็กขึ้นมา
ငင်းငင်းမနေတတ်တဲ့ထဲဝန်းကျင်ရှောက်ပြီးတော့ပြေးသွားနေတဲ့စိတ်ကိုငင်းငင်းလေးနေပါဟဲ့ဆိုတော့နှာတိပြတာတော့စိတ်ကမကြိုက်ဘူးအဲ့တော့ငင်းငင်းမနေတဲ့စိတ်ကိုငင်းငင်နေအောင်လို့အတင်းသွားပြီးတော့ဖို့စ်လုပ်တဲ့ကြာစိတ်ကငင်းငင်ပြီးတော့စိတ်တွေပြန့်တော့တာအဲ့တော့တထုံမင်းတို့ငင်းငင်ပြငင်းငင်မနေတဲ့စိတ်ကိုတဲ့ငင်းငင်မနေတဲ့မီးနေပဲပြန်ပြီးတော့ရှုပ်ပတ်ရတယ်ဘလို့
ကျွန်တော်ကြောက်စိတ်တယ်ကိုသွားပါမင်းသွားခြင်းနဲ့ဆိုတော့သွားမင်းသွားတဲ့နေရာတွေကိုငါခွင့်ပေးတယ်တူရရှုနေရအဲဘာပဲငါမျိုးမေတ္တာရက်ခံလဲဆိုတော့တဲ့အဲ့ဒီမင်းရဲ့စိတ်နဲ့သဘောတရားကအဲ့ဒီအရာရာကိုလျှောက်ပြီးတော့သွားနေတတ်တော့သွားနေတတ်တဲ့နေရာဒီမှာတဲ့ပထမစခြင်းတဲ့ဟာကလိုက်ပြီးတော့စကားလေးအထက်ကနေပြောပေးရတယ် English is a grammar. Internal talking is a continuous. How did you? I did a little thing. I would feel a shame. I can't do. I had a young child. Cow, see, I'm a dear. Your name is a car. I'm on it. I say, I read it. Twanida. Twanida. Kachara. Erika. Babiole. Suro. Eddie. Twanida. Say, go. Twazi. Matane. Two. Tenny. I am at what time. Say, I'm a jack. အဲ့တော့ကျွန်တော်မှပြဿနာတက်တရားလာတယ်ဆိုတော့စိတ်ကိုညေအောင်တော့ဒီနေရာမှာအတင်းသူ့ကိုဖို့စ်နှာခေါင်းထိပ်မှာရှူတယ်ဆိုက်တယ်လုံနေစိတ်ကမငြိမ့်လေအဲ့ဒီမှာကိုယ်နဲ့ခါကလပ်ရှ်ဖြစ်နေကြတာအဲ့တော့အဲ့လိုမလုပ်ဖဲနဲ့စိတ်ကိုမင်းသွားရင်သွားရေးကြည့်တာကသွားတာမင်းတခြားအရာတွေတော့မစဉ်းစားနဲ့ငါကဘာစဉ်းစားစီကျွန်တော်မင်းအခုလုံနေတာလေးဒီကိုပဲလိုက်ပြီးတော့ပစ္စကလိုက်ချုပ်
အထဲကနေစကားလိုက်ပြောနေတဲ့စိတ်ကိုပထမအဆင့်ကနံပါတ်1ကအင်္ဂလိပ်လိုရေးရင်တော့ပိုကောင်းတာပေါ့ internal talk တဲ့ဘယ်သူမှမကြောက်ဘူးကိုယ့်အကိုစိတ်ထဲမှာကိုလုပ်နေတဲ့ action ဟူသမျှကိုဝေစာကလေးရနေစိတ်ထဲကနေတိတ်တိတ်လေးလိုက်ပြီးတော့ကိုင်းရင်ကိုင်းတယ်အဲချရင်ချတယ်ရေတောက်တယ်ခွက်ကလေးကင်တယ်ရေလေးကိုတောက်တယ်အဲ့ဒါအမြဲတမ်းလိုက်ဆိုနေတာဒါကတရားမှမဟုတ်သေးတာတရားမဟုတ်သေးဘူးစိတ်ကို train လုပ်နေတာအဲ့လို internal talk နဲ့လက်လက်လုပ်နေတဲ့ခါကျတော့ဥပမာပြင်ထမင်းစားတယ်နေကင်းကကျွန်တော်တို့မှဓာတ်ပေါက်စားတယ်ဆိုရင်ဓာတ်ပေါက်စားတဲ့အခါမှာဇိုးလင်းနဲ့ကင်တယ်ဒီဘက်ကချက်သားပကံထိတ်ရောက်နေတော့ကြာကနေပြီဆိုရင်ကြာကနေနေပြီးစိတ်ထင်းရနဲ့လိုက်ပြီးတော့ဒါလေးကိုငါအထဲပြန်သွင်းလိုက်တယ်ချက်သားလေးကြာသွားမှဆိုလို့အဲအဲ့ဒါမျိုးလေးတွေပေါ့အဲ့တော့ဇိုးလင်းနဲ့ခတ်တယ်ပါးစပ်ထဲကိုယူလာတယ်ထဲ့တယ်အဲ့ဒီတိုင်းပဲစိတ်ကလေးကိုသူလျှောက်သွားနေခြင်းတဲ့နေရာကိုသွားပါစေဒါမှမဟုတ်ကိုဖြစ်ချင်တဲ့ဟာလေးကိုလိုက်ပြီးတော့နောက်ကနေစကားပြောပြီးတဲ့internal talk အဲ့လိုပြောပြတဲ့အခါကျစိတ်ကနည်းနည်းတော့ तू ကဘယ်လိုဖြစ်သွားလဲဆိုတော့ तू က तू လှုပ်ချင်တာတွေ तू ကငင်းငင်းမနေရတဲ့ဒီစိတ်က तू ကငင်းငင်းမနေရတဲ့ဆိုတော့ तू ကနည်းနည်းတက်တာလေ။ဘာနဲ့တူလဲဆိုတော့တဲ့အရက်တောက်တက်တဲ့လူတယောက် तू ကလက်ကလေးကရလာတော့အရက်ပလင်းလေးဝဲပြီးတော့အိမ်ကိုပြန်လာတယ်။မိမကနေပြီးတော့ရှင်းုံချုပ်ပြောနေတာအရင်မတော့ပါနဲ့ဘာဖြစ်လဲညာဖြစ်လဲဆိုရင်အရင်မတော့တဲ့အရင်တော့တတဲ့လူကအရင်မတော့ပါနဲ့သွားပြန်ရန်ဖြစ်ပေါ့မိမကလိမ့်မှမယ်ဆိုရင်ဘလို့ပြောရလဲဆိုတော့ရှင်အရင်တော့တောက်တော့တောက်တာပေါ့တဝက်လောက်ပဲတောက်ပါလားဟောတောက်အဲ့တော့တဝက်လောက်တော့မရဘူးဆိုတော့ထားဖို့လေညာတော့ပြင်မိမကအဲ့ဒီအရင်တော့တတဲ့လူကိုမတော့နဲ့လို့မပြောဘူးတောက်တော့တောက်နည်းနည်းလျှော့တော့တယ်အဲ့ဒီလိုနဲ့လုပ်မယ်ဆိုရင်ရန်မဖြစ်ဘူးအနည်းဆုံးဒီတော့ကျေနပ်သွားအဲ့တော့အဲ့လိုပဲတဲ့စိတ်ကလေးကိုလည်းမင်းမသွားနဲ့လို့မပြောဘူးသွားဒါပေမဲ့မင်းသွားတဲ့အခါမှာလည်းငါအခုလုပ်နေတာလို့မစ်လိုက်ပြီးတော့အဲ့ဒါလို့အမှတ်တရအနေနဲ့အဲ့ထင်းနဲ့လက်လိုက်ပြီးတော့ပြောပြပါတဲ့ဂိုင်းရင်ဂိုင်းနဲ့ဖြတ်ရင်ဖြတ်တယ်လေးရင်လေးတယ်သွားရင်သွားတယ်ဝင်းရင်ဝင်းတယ်ဒါတွေကိုလိုက်ပြောတဲ့ခါကျစိတ်ကလေးက तू ကတော့အာယုံတစ်ခုတည်းမှငင်းငင်းမနေရတော့ तू သဘောတော့ကျသွားတယ်ဒါပေမဲ့လို့နည်းနည်းတော့ तू ကအဲ့လိုလိုက်လုပ်ရတယ်အဲ့လိုတွေလုပ်ပြပါတဲ့တစ်ပတ်နှစ်ပတ်သုံးပတ်လေးပတ်လနဲ့ကြာရင်ကြာမယ်ဘာဖြစ်လာလဲဆိုတော့အဲ့ဒါလို့လှုပ်လာတဲ့ခါကြတော့အလေးအကျင့်ရသွားပြီတဲ့စိတ်ကလေဩကိုလှုပ်တာကန်တာတွေကိုအမြဲတမ်းစိတ်ထဲကလိုက်လိုက်ပြီးတော့ယွတ်နေတာစိတ်ထဲမှာလေကိုလှုပ်လာတဲ့အလေးအကျင့်ရသွားပြီအဲ့ဒီအလေးအကျင့်ရအောင်အဲ့လိုလှုပ်ရတယ်တဲ့လနဲ့ကြိုင်ကြပြီဒီကိစ္စမရှိဘူးအလေးအကျင့်ရသွားပြီလဲဆိုတော့တနေ့တနေ့မှာမနေ့အေးရထမျက်စိဖွင့်တဲ့ကွာအင်းသာသွားပြီဆိုရင်ကတင်ဘွားခြေတောက်ကိုချလိုက်တာနဲ့ကားပက်နဲ့ခြေတော့နဲ့ထိပြီဆိုရင်ထိတယ်ညာနဲ့ထိတယ်ဘယ်နဲ့ထိတယ်သွားအင်းသာမိကလုတ်ကလေးကိုဖွင့်တယ်မိလင်းတော်သတိထားလိုက်တယ်
အင်းနာမှာသွားထိုင်နေရှူရှူပေါက်တယ်ပြီးလို့ရှိရင်ဒီဘက်ကဆင့်ကိုလာတယ်လက်ဆေးတယ်မျက်နှာတက်တယ်သွားတက်တယ်အဲ့ဒါတွေအကုန်လုံးလိုက်ပြီးတော့အင်တာနယ်တော့ကီလုံးလုံးလုံးနဲ့အလေ့ကျင့်လဲရလာရောတဲ့ဘယ်လိုဖြစ်လဲဆိုစိတ်ကကိုလုံနေတာဒီကိုအဲ့ဒီ ကျွန်တော်တို့ကနောက်တစ်ဆင့်တက်သွားတယ်ဟိုးရင်တော့လည်းကျွန်တော်ပြောတော့အဲ့ဒီမှာကိုကစိတ်ကလေးကကိုယ့်ဘက်ကိုပါလာပြီဘာလို့လို့ကိုကအလေ့ကျင့်တာကိုကစက်စက်တွေကလိုက်ပြီးရွတ်ဖတ်နေတယ်ဆိုတော့စိတ်ကတိလာပြီအဲ့တော့ခါကျတော့မှဖြစ်လာတဲ့ action တစ်ခုလေးကိုကိုင်ရင်လဲကိုင်တယ်ဆိုတဲ့အက်ရှင်လေးတစ်ခုရဲ့အစလေးကိုဘယ်လိုဖြစ်လာတယ်လဲဆိုတဲ့ arising ဆိုတာလေးကိုကျွန်တော်တို့က သတိထားမိမယ်တဲ့အဲဒီအလေးကိုကင်ပြီးဘယ်လောက်ကြာကြာခံတယ်လဲဆိုတော့စတေးဆိုတော့ဆတ်စတိန်ပေါ့စတေးဘယ်လောက်ကြာကြာလဲဆိုတာလေးကိုကျွန်တော်သတိထားမိမယ်တဲ့နောက်ပြီးအဲဒီလွတ်လိုက်တဲ့ကိုယ့်ရဲ့ action လေးကဘယ်လောက်အခါမှာပျောက်သွားတယ်ဆိုတာလေးကိုလည်းသတိထားမိလာလိမ့်မယ်အလိုလိုသတိထားမိလာလိမ့်မယ်အဲ့ဒါဘာကိုပြောတာလဲဆိုတော့ပါဠိစကားနဲ့ပြောရင် ဥပတိဘင်ပေါ့ဒါဖြစ်ရင်ဒုတိယစတက်ကကိုလိုက်လိုက်ပြောနေတဲ့အက်ရှင်တွေမှာအစာလေးကိုလည်းသတိလေးထားမိလာမယ်အလောက်ကြာကြာလေးနေတယ်ဆိုတော့လည်းသိလာတယ် now အဲ့ဒီအက်ရှင်လေးကပျောက်သွားပြီးတော့နောက်ဝေချိစိတ်တစ်ခုလေးကပေါ်လာတယ်အဲ့ဒီဖြစ်တယ်တည်တယ်ပြည့်တယ်ဆိုတော့ဥပတိဘင်လေးကိုတဲ့ဒုတိယအဆင့်မှာရအောင်လုပ်လိုက်တဲ့တတိယအဆင့်ကြတော့အဲ့တော့ရအောင်လုပ်ဆိုပြီးတော့တခါတရံကြာရင်ဖြစ်လာတာလေးကိုကလွတ်သွားတယ်အဲကိုင်နေတဲ့ action လေးကိုကတိလိုက်တယ်တခါတခါကြာရင်ကိုင်နေတာလေးပြီးသွားတော့နောက်စိတ်ကလေးတစ်ခုပေါ်လာတယ်တိလိုက်တယ်အဲ့တော့ဒီသုံးခုစလုံးကို မိခြင်းမှမိမယ်မိခြင်းမှမိမယ်ကြိုက်တာလေးကိုမိအောင်တစ်ခုခုကိုလုပ်ပါတဲ့ second step ကအဲ့တော့ arising stay disappear ဥပတိဘင်တစ်ခုခုမှာဥပကိုပဲမိမိထီကိုပဲမိမိဘင်ကိုပဲမိကြိုက်တာကိုလုပ်အဲ့ဒါနဲ့လဲလာပေါင်းကြာချင်းကြာမယ်ပေါ့ကိုယ်ပါတယ်ဘဝမူတည်ပြီးတော့လာရင်နှစ်လကြာမယ်သုံးလကြာမယ်လေးလကြာမယ်အဲ့လိုလုပ်လိုက်တဲ့စိတ်ကလေးက အရင်တော့အလိုက်ပြီးတော့အလေ့ကျင့်တဲ့လုပ်တဲ့အက်ရှင်တို့ဘာမှမသိဘူးရှောက်ပြီးတော့လေ့ကျင့်နေတာပဲကိုင်ရင်ကိုင်နဲ့စားရင်စားနဲ့ထိရင်ထိနဲ့နိုင်နိုင်နဲ့လုံရင်လုံရင်လုံရင်နဲ့နောက်တစ်ဖြည်းဖြည်းအသားချလာတော့အဲ့ဒီစိတ်ကလေးကအဲ့ဒီ action တစ်ခုရဲ့စလာတဲ့ဖြည်းဖြည်းချင်းလားတည်နေတာလားပြတ်သွားတာလားအဲ့ဒါလေးကိုသိလာမယ်တဲ့ဒုတိယအချက်တတိယအချက်ကြတော့အဲ့ဒီသုံးခုမှာခုနဒုတိယအချက်ကတစ်ခုခုပဲနော် တတိယအချက်ကြတော့အဲ့ဒီသုံးခုစလုံးကိုတဖြည်းဖြည်းမိအောင်လုပ်ပါတဲ့။ဟော။အဲ့ဒါက all နောက်ဆုံး a all of them အဲ့တော့စိတ်ကတဖြည်းဖြည်းနဲ့လာပေါင်းများစွာကျင့်လာတဲ့အခါကြတော့အဲ့ဒီဥပတိဘင်သုံးခုစလုံးကိုမိလာတဲ့ stage ဖြစ်လာပြီတဲ့။အဲ့ဒါက နောက်ဆုံးက a all of them ဒီဥပတိဘင် any all of them ဖြစ်လာပြီဆိုလို့ရှိရင်တဲ့အဲဒီလိုကျင့်လာတဲ့သုံးခုစလုံးမှာဖြစ်တဲ့ရုပ်တည်နန္တရဲ့ဥပတိဘင်ကိုတိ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 လာတဲ့အချိန်ပေါင်းဟာ၁၈နာရီတည်းမှာ၂နာရီလောက်ဖြစ်လာပြီဆိုရင်တဲ့ဓမ္မမေရှင်တို့ဉာဏ်စင်တွေစတက်ပြီတဲ့ဒါကိုပြောတာဉာဏ်စင်တွေဘယ်လိုစတက်တယ်လဲဆိုတော့ ဥပတိဘင်ဆိုတဲ့ဟာလေးကသုံးခုစလုံးကိုဟာဒီအက်စတာဆိုတဲ့စူပါမားကတ်နာမည်လေးကိုမှတ်ထားရင်သုံးခုစလုံးကိုဥပတိဘင်ဥပတိဘင်ဖြစ်တဲ့ရုပ်တည်နဲ့နာနေရဲ့ဖြစ်ဖြစ်မှုကိုဥပတိဘင်သုံးခုစလုံးကိုမိတဲ့ stage နံပါတ်3ကိုရောက်ပြီဆိုလို့ရှိရင်တဲ့အဲ့ဒီအချိန်ကတနည်းတနည်းတို့16နာရီတည်းက2နာရီပဲအဲ့ဒါလောက်မိပြီဆိုရင်တဲ့ဝိပဿနာဉာဏ်စင်တွေကတားမရစီးမရဖြစ်ပြီးတော့တက်လာတယ် ဘာဖြစ်လို့လဲဆိုတော့ဥပတိဘင်ကိုမြင်ပြီးဆိုရတဲ့ပြင်အဲ့ဒါကိုပဲထပ်ခါထပ်ခါလာပေါင်းများစွာကျင့်လာတဲ့အခါကျရင်အဲ့ဒီနောက်ပိုင်းကျတော့စိတ်ကသဘောကအဲ့ဒီဥပတိဘင်မှာဖြစ်ဒီအလဲအပြောက်သွားတယ်ဥပတ်နဲ့ပင်ဖြစ်တာနဲ့ပြက်တာဖြစ်ဒီပြက်ကနေပြီးတော့ဖြစ်တာနဲ့ပြက်တာကိုသူကမြင်တယ်အဲ့ဒါထင်ရှားလာအဲ့ဒါကိုပဲထပ်ပြီးတော့ရပောင်းရပောင်းများစွာလာပေါင်းများစွာကျင့်လ
ဘုရားညံတော့ပေါ်ပြီဆိုရင်နောက်ပိုင်းသူ့ဘာသူညံစင်တွေကဘုရားညံဘင်္ဂညံအာဒီနဝညံအဲ့ဒီဟာတွေသူ့ဘာသူတက်သွားတယ်အခြေခံ၃ချက်က
ကျွန်တော်စပြီးတော့ကြင့်မယ်ဆိုရင်အိမ်မှာအခုတည်းကစပြီးတော့ဘာပဲလုပ်လို့ကန်ကန်စိတ်ထဲနဲ့လိုက်ပြောရှောက်သွားနေတဲ့စိတ်ကိုသွားပါမင်းသွားရင်တနေရာနဲ့ငင်းငင်းမနေချင်းနင်းနဲ့အခုငါလုပ်နေတာလေးကိုမင်းလိုက်ပြီးတော့အတိအမှတ်ဖြူပြီးတော့ပျော်ပြေလက်ကျင်ပေးပါအဲ့ဒါလေးလုပ်လုပ်ပြီးလို့တဖြည်းဖြည်းနဲ့အချင်းရလာပြီဆိုတဲ့အခါကြတော့မှာအဲ့ဒီ เอสตาสุดะฟอร์มูลาเลวมาตายินดีอ่ะผิดละเดตีเดเป็ดเดสุดะ3กูมาตะคู่กูเมียนเอาลุบบาเดตาริยะอสิงก็รออไอ้3กูสลงอุบัติทีเป็นเมียนเอาลุบบาเดไอ้อุบัติทีเป็นเมียนลาไปสวยเสร็จปิ๊ดแล้วไอ้ห่ากูเป็นลุบนี่บาโดเดยกดิผิดยกยกเนี่ยนานเนี่ยผิดเดเป็ดเดอสิงอุบัติทีเป็นว่าจริงๆเนี่ยตะบีเป็นตัวตัวอโลโลอุบัติก็เปี่ยวตัวเดเป็ดตาริเมียนลาเดนอกก็จะรู้สิงเราจอกตาริผิดละแม้เฮ้อเราเบี้ยญาณนี่ตาริผิดละแม้เด้ตัวอ
ကျင့်ချင်းတို့ခေါ်တယ်တဲ့အဲ့ဒီတော့မှာတန်ဖျာပြတ်ပါတယ်ဒါကိုပြောတာလေအဲ့တော့ကျွန်တော်တို့အရေးကြီးဆုံးကပရိသတ်သမုပ္ပါဒ်ရဲ့လက်တွေ့တန်တရာကိုဖြတ်တယ်နေရာဒီကြီးပဲဒါကအချင်းချုပ်ပေါ့အဲ့တော့ကျွန်တော်သိထားမှာကဒီဟာကနေကျွန်တော်စကြံရအောင်တချို့ကပြောတယ်မလီကရင်ကိုင်နေမှာဘာတွေဖြစ်ဘာမှမဖြစ်ဘာကျင့်တယ်ကာကြီးကဝေးအစင့်လေအဲ့ဒီကကျင့်ပြီးတော့မှဒီကိုသွားမှာ အဲ့တော့အမြဲတမ်းဒီနေ့ကဆိုင်တော့ဘာပဲလို့တန်းနိုင်တည်းမြကိုလုံးလို့စူးစူးပေါင်းတနေ့တည်းမြကတဏှာနှစ်နှစ်လောက်အဲ့ဒီစိတ်ကလေးနဲ့ရှိနေပြီဆိုရင်တဲ့ဓမ္မမိတ်ဆွေတို့အသေးကောင်းတော့သေကံကြီးမှာကံဒီကာမနမိတ်ကြီးပေါ်လာတယ်ဆိုပါတော့ဒီလိုကျင့်ထားတဲ့လူကြတော့ဘေးကနေလာပြီးတော့ကိုယ်ကိုဘုရားကိုအာယုံပြုပါလို့ဘာလို့ပြောစရာမလိုတော့သူ့ဘာသူကကျင့်ထားတဲ့စိတ်ကခံမြဲနေပြီဆိ
เออจนเราอ่ะจิ้นแล้วไม่ท่ากูนี้แล้วไม่ติดกูโซยเองเตกานี่มาเลยเตลานะไม่ได้ไม่ရှိกูโกต้าทิมิอะไรกูไม่รู้ว่าไม่ติดอยู่ส่วนเออมาจนเราอ่ะโหโรเล็ตรัสเซียนโรเล็ตโหลไปจ่ายอ่ะบอลลูนนี่จ่ายอ่ะอนีกั่วล่ะอเมกั่วล่ะไม่ติดไอ้มาจ่ายเนี่ยบัวกูจนตั้วตวยอ่ะมาเออบัวมาอเตกองเลยอกูเนี่ยไอ้โหลจิ้นท้าโหล ဒီပုဂ္ဂိုလ်ဟာသူ့ဘာသူ confidence ရှိနေပြီဒီနေ့ကိုသူတည်ပြီဆိုရင်တဲ့ကံနေကာမနမိတ်ဒီဂရင်းနမိတ်ဒီမကောင်းတာတွေဘာတွေပေါ်ပေါ်ကြောက်စရာမလိုဘူးတဲ့သူ့စိတ်ကိုသူနိုင်နိုင်သွားပြီလေအဲ့ဒါဆိုရင်အဲ့ဒီလူကအသေးကောင်းတယ်ဒါဟုတ်ပြောတယ်အဲ့တော့ဒါကျွန်တော်ဝီတီမဝမ်ပြီးဆိုတော့ဝီတီမဝမ်ပြီးဆိုတော့ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကိုမပြောခင် ช่วยมาเลยเด็กกูอ่ะสาวโยนกับตัวตายขนาดนี้ไอ้นี่ดาวคํานี้กูเลยเว้ยคณิกะคณิกะมาเอ้าเลยเหรอเออดิเฉิงดาเลยอ่ะดิคณะเฉิงเลยมาสิทธิ์คลิโอเนี่ยเอาพาไปเลยไอ้ด่าเลโกลุบปู่อ่ะอเตแล้วก้าวเนี่ยบัวกูแล้วก้าวเนี่ยกันกรรมะนิมิตเนี่ยไม่ก้าวน่ะนี่ปู่โลจ้องเสียมันรู้หรอกคุณน่ะจนเราก็เปล่า ตอนนี้โมโมอ่ะตะเมียก็ပြောတာအငယ်အခုနကြောင်လေးကိုရိုက်လိုက်တာအငယ်အဲ့စိတ်ကိုပေါ်လာမှာရတယ်ပေါ်မှာပေါ့ပေါ်ပြီမဲ့လို့ကိုကဒါကိုကျင့်ထားတယ်ဆိုရင်ကိုကြောက်စရာမရှိဘူးကိုစိတ်ကိုကိုကနိုင်နေပြီဆိုလို့ရှိရင်ကိုကအဲ့ဒီအချိန်မှာကိုကဝင်နေထွက်တာလေးကိုစိတ်ကလေးကိုကဒီစိတ်ကလေးကိုကိုနဲ့သူစိတ်နေတဲ့သွားပြီလေသူကကိုလူဖြစ်သွားပြီဆိုတော့ကိုစိတ်ကလေးကိုအာရုံတစ်ခုပြောင်း
Tabe. Say clear, Dinia Mavane, the Colon, the present action lima, a general need a solution, yea. Eraga, making ship, Pavi. Making ship as a general, Chiram Raja, no Dilat Maripina, sorry. Dinia Madu Macona, Lemapio, Macona, Lemisina, Macona, and looks at Eddie have making ship, but could be to power is of Romazi Sarabi and purely. Rocaniga, the needed check, BB, so in making ship at the coup. Not just me, Maggie Shabataku, Elu, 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 Palelu, say clear, Dilati on Quachina, me, the Nathan Utana in the night, Niba, Mialo, Yavi swing, that the role you drunken now before. Oh, Mesia Jonshi. Ah, can you be needed, you know, can you blow out Chenale, Genole Chosan Yaro? Genole Chosan Yaro. Pastor, who a barney of blushing, I'm the evil, eh? Horrible. Edo, the coolest subject of Georgian Naga. Tiadu yajine, so ye, Harry, a divinity, dear labour, and take his jig. Generally, Sanda ye, General Waria ye, Say da ye, women die. Eddie, a divinity, dear labour, Mapa Lucian, eh,
ပြန်ဒီပဲဖြင့်ကျင်မရဘူးတဲ့အဲ့ဒါဒီနည်းနည်းလေးဆက်ပြောကြရင်ငါမင်းနဲ့လောက်အဲ့တော့စန္ဒဝရိယစိတ်တက်အဲ့တော့ဘာကိုပြောရလဲဆိုတော့ငါတော့ဒီဘဝမှာအနည်းဆုံးဒီတရားထိုင်တဲ့နည်းလေးကိုတော့ငါလုတ်ကိုလုတ်ကမဲတနေ့ကိုအနည်းဆုံးတဏှာနှစ်နာရီအောင်လုတ်မယ်ဆိုတော့ပြင်ပြတဲ့စန္ဒလည်းရှိရရှိုံနဲ့မကားဘူး အဲ့တော့မပြတ်မကွက်နေတိုင်းငါလုံမယ်ဆိုတော့ကိုယ်ကတန်ဋိဌာန်ချက်ဝရိယနဲ့လည်းကိုယ်ကလုတ်ရမယ်စိတ်ကလည်းတန်ဋိဌာန်ချထားရမယ်ဝိမန္တဆိုတော့ပြင်ကြပါဘာပညာတွေလဲဆိုတော့ငါစာရေးသင်ရမှာတော့မဟုတ်ဘူးဝိမန္တဆိုဒီနေ့မှာတိဟိတ်ပြောတာတိဟိတ်ဖြစ်ခဲ့မယ်ဝိမန္တပြည့်သွားပြီကိုယ်ကလည်းစန္ဒလည်းပြင်ပြတယ်တကယ်ကိုလုံမှာစိတ်ကိုပိုင်းပြတ်ထားတယ်အမြဲတမ်းငါဒီအတိလေ
ra po sait kle ya raw le shi de so lo shi yin ai di the ma di le ku ha nyin nyin pya myan de pa twa bi so yin taya du ga ti hait le phin me so yin di bwa ma di ya de de ha o pyo la chano lo wa wariya raw ne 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 de da chano wa pyo wa ma le chano so le chano ko chano ti de wariya ne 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 de san na raw shi de sait ka le pai myat tha de ko ko le ti hait yin lo tin tha raw po de ya tin tha raw ko wa ko wa အဲ့တော့ငါဘာလို့လဲဆိုတော့ကိုယ့်အကူဆန်းစစ်တာငါဒါလိုနေသေးတယ်ဆိုတော့သိတယ်အဲ့တော့ပါရမီကလည်းမူတည်တာပေါ့ပါရမီကလည်းပဲမပါရင်တော့မရဘူးအဲ့ဒါတော့လေဓမ္မမဆိုကျွန်တော်တို့အဲ့ဒါတော့နည်းသီးခံရတယ်ဘာဖြစ်လို့ဆိုတော့ရှင်အနန္ဒာကြည့်အင်တာနက်ငါးဖော်ရတယ်မြတ်စွာဘုရားပြောတဲ့ဟာတွေကိုအကုန်လုံးသူအာကုန်ဆောင်နိုင်တယ်ပြောနိုင်တယ်မှတ်ညာလည်းအင်တာနက်ရထားတယ်ဝရိယလည်းသူ့လောက်ဝရိယရှိတာမရှိမြတ်စွာဘုရားတနေ့ကိုတနာရီပဲချင်းတယ်သူကမိနစ်40ပဲချင်းရတယ်အဲ့ဒါလဝရိယရှိတဲ့ပုဂ္ဂိုလ်တော်ဘုရားရှင်အသက်တော်ထင်ရှားဖြစ်တဲ့ချိန်မှာတောတာမှမတက်ဘူးယဟန္တာမဖြစ်ဘူးပထမတီပထမတန်ခါးနာတင်မဲ့နောက်နေ့တင်မှာအဲ့ဒီနေ့မှာမှသူယဟန္တာဖြစ်တာအဲ့တော့ပါရမီရလည်းမူတည်သေးတယ်ကိုကဒါတွေပြည့်စုံနေလို့တော့ငါတော့ဒီဘဝတော့တောတာမှဖြစ်မှာပဲလို့ဆိုရဲတွားတော့မတွက်ရဘူးအဲ့လိုလည်း formula မရှိဘူးဒါပေမဲ့လို့ကိုကတော့မှန်းထားရတယ်ငါတော့ဒီဘဝမှာတင်တော့ငါတခုခုတော့ဖြစ်အောင်လုပ်မှာဆိုရဲအဲ့ဒီအာတိတာလေးကိုမှန်းထားဒူးလောက်တင်မှာရင်းလောက်ကြလေအဲ့တော့တင်ထားတော့မှအ ਨੇ ဆုံးတော့ဘဝမှာအသေးကောင်းသွားတယ်အဲ့တော့အဘိဓမ္မာတင်တာနေတတ်ထိုင်တတ်ဖို့ ਨੇ သေဘုံသေနီးနေဘုံနေနီးဆိုအခုဒီနေ့သေဘုံသေနီးကိုကျွန်တော်ပြောတာလေအဲ့ဒါလေးကိုသဘောပေါက်သွားပြီဆိုရင်အခုအဘိဓမ္မာတင်တန်းနေတက်ရတဲ့အကျိုးဟာပြည့်သွားပြီလို့ကျွန်တော်ပြောတာအဲ့တော့အဲ့လိုမှမသိလိုက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကအနေလည်းမကောင်းအသေးလည်းမကောင်းအသေးမကောင်းရင်ကျွန်တော်သွားအောင်မှာဘယ်နည်းကိုကျွန်တော်ဗာလဲဟို Facebook ကောင်ပြန်သွားမှာကျွန်တော်လည်းတဲ့တော့ကြည့်နေမှာအဲ့တော့အဲ့ဒါလေးကသိအရင်ကြည့်တယ်ပေါ့အဲ့ဒါလေးကိုကျွန်တော်ပြောပြချင်တယ်လေအဲ့တော့ကျွန်တော်ကဝီစီမုတ်ဝိုင်းကတော့ပြီးပြီပေါ့အဲ့တော့ကျွန်တော်ဟိုစာနောက်ပတ်ကျရင်ရုပ်ပိုင်းစမယ်အဲ့နည်းနည်းတော့ပြောပြရုပ်ပိုင်းကတော့နည်းနည်းပြင်းစရာကောင်းတယ်သူကတော့ဟိုပါဠိဝေါ်ဟာရတအားများပြီးတော့အဲ့ဒါတွေ तू က absorb လုပ်အောင်မှာကြည့်ရမှာလေအဲ့တော့ပြင်းပြင်းမယ်လို့ကိစ္စမရှိပါဘူး तू ကကျွန်တော်ကအခုကစိတ်တွေရုပ်တွေဆိုတော့လေအခုကစိတ်ပဲပြီးသေးတာနော်ရုပ်ကိုမပါသေးဘူးအခုဓမ္မမေဆိုကျွန်တော်သင်နေတာရုပ်တွေဘာမှမပါဘူးစိတ်တွေနဲ့ပဲစိတ်ကိုပြန်ဆွာပြရဒီဘက်ကလှည့်ပြောလိုက်ဒီဘက်ကလည်းပြောလိုက်ဒီဘဝပြောလိုက်အောက်ကအဲ့ဒါတွေနဲ့ကျွန်တော်တို့လုံးလိုက်လိုက်စိတ်ပဲကျွန်တော်သိနေသေးတာရုပ်ကဘာမှမပါဘူးရုပ်ကလာမယ့်အပါကြတော့မှရုပ်ပိုင်းရင်စတာအဲ့ဒါတော့โอ้โหเนบอไอ้นักขุจ้วงเจนตั้วบีน้าแลตั้วบีဆိုလို့ရှင်တော့ပြီးတယ်မှာပါတော်တော်လေးကိုကျွန်တော်ချုံငုံမိသွားပါပြီကျွန်တော်အဲ့ဒါလေအဲ့တော့တခြားဓမ္မမိတ်ဆိုတော့ဗာမြပြောကျင်သေးလဲပေါ့ဟောကျွန်တော်တတိယလို့ပြောအောင်မယ်ဝိဓိမဝိုင်းပြီးပြီဆိုတော့တကယ်လို့သာကျွန်တော်တို့ကဒါတရားပွဲဆိုလို့ရှင်ပေါ့ဟိုစာအုပ်ထဲမှာတော့ तू ရေးထားတယ် तू ကဘယ်လိုရေးထားလဲဆိုလို့ရှင်တော့ဣတိတဲ့ဤတို့မြတ်စွာဘုရားနဲ့ပေါ့သူတို့တရားစခန်းအဆုံးပေါ့အဆုံးခံတာကိုကျွန်တော်တို့ဒီမှာတော့ဝိသိမုပ္ပိုင်ပြီးပါပြီလို့ပဲပြောလိုက်တာပေါ့တကယ်တော့ဒါတရားပွဲဆိုလို့ရှိရင်ဘယ်လိုပြောလဲဣတိဤကဲ့သို့အဘိဓမ္မာထဝိသိမုတ်တာအဘိဓမ္မာထသင်္ဃဟာကျမ်းရဲ့ဝိသိမုတ်အပိုင်းကိုတာဝရင်တေတုဒေဝနာတာဝရင်မှာရောက်လာတဲ့အလားနတ်မြမအပေါင်းတို့ကိုဘဂဝါဘုန်းတော်ရှင်မြတ်စွာဘုရားကြီးအဝေါ်စာကောင်းဆောင်မသိဟောကြားတော်မူခဲ့ပါပြီတတိလို့ကျွန်တော်တို့ကဒါအဆုံးသတ်မှာဟုတ်တယ်မလားအဲ့တော့ဘုရားပြဆိုတာဒါအတုဒါအတုပေါ့တော့အဲ့တော့ကျွန်တော်ပြီးသွားပြီအဝိတိမပိုင်လေဒါဆိုရင်ကျွန်တော်တို့ဟိုနောက်အပတ်ကျမှာပဲဆွေးနွေးတာပါဆွမ်းကပ်ဖို့ဆွမ်းကပ်ဆိုတော့ဒီနေ့ပဲဆွေးနွေးခြင်းလားအဲ့ဒါဓမ္မမိတ်ဆီလို့တပေါ့ပဲ
ကလေးတွေကလေးတွေသမီးသွားယူလိုက်ပါလားသွားယူလိုက်ပြီးရှင်ပြီးအမလေးရေးကြည့်ပါဦးဟုတ်ကဲ့ဟုတ်ကဲ့ကလေးတွေကိုအားတယ်အဲ့ဒါဆိုရင်ကျွန်တော်တို့15ရက်နေ့ lunch ကို of on in ကျွန်တော်တို့စူပေါင်းစုံကတယောက်ကို10နဲ့ကျွန်တော်တို့ဆရာတော်3ပါးနဲ့ကျောင်းလူရကိုကျွန်တော်ထူရပါမယ်နော်အဲ့ဒါခုရှိတာကဟိုတပတ်ကဆရာဦးမျိုးမြင့်ကဓမ္မမိတ်ဆွေမျိုးသမီးတို့အရန်ချီကျူတာစကားမပြောဘူးအဲ့တော့မြောက်ကျွန်းသူတွေလိုပဲဆိုတော့လေဒီတစ်ခါအဲ့ဒါထဲကို2ဆ3ဆပို့ပြီးတော့ကောင်းအောင်လုပ်ပြပါလို့ဆရာဦးမျိုးမြင့်ကိုလည်းဝင်ဖြစ်အောင်လေအဲ့ဒါကျွန်တော်ကမျှော်လင့်မှာတစကားလည်းမပြောကြဘဲနဲ့ငြိမ်ငြိမ်လေးထိုင်ပြီးတော့ဆရာတော်တွေကလည်းတိတ်ပြီးတော့တို့ကချီးကျူးပါတယ်ဆရာတန်ကြားတယ်ဒကာဒကမတွေတော်ကြားတယ်ငြိမ်ငြိမ်လေးနေကြတယ်ဆိုတော့ဆရာကလည်းဟုတ်ကဲ့အဲ့ဒါဆိုကျွန်တော်ဆူတောင်းလေးစားကြနော်ဟုတ်ပါဘူးဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောအဘိဓမ္မာတသင်္ကဟကျမ်းကိုလေ့လာရခြင်းသင်ကြားပူဇော်ရခြင်းစသောကုသိုလ်စေတနာတို့သည်၎င်းအစာအာရလူတိုင်းရခြင်းဟုသောဒါနကုသိုလ်စေတနာတို့သည်၎င်းဗီဒီယိုရိုက်ပေးခြင်းစသောဝေယဝိသကုသိုလ်စေတနာတို့သည်၎င်းအကျွန်ုပ်တို့အားဖြစ်လျာသူပတိဘုံဘဝတိုင်း၌ဉာဏ်ပညာတည်းမြဲသောပုဂ္ဂိုလ်များဖြစ်အောင်အထောက်အပံ့ဖြစ်ပါစေသတည်းထို့မြင့်တဝါပစ္စည်းမဘဝဆုံး၌ပရိသတ်မိတ္တဉာဏ်လေးပါးနှင့်ပြည့်စုံသောအရဟံတနေအရဟံတုံများကြီးစွာသောအထောက်အပံ့ဤဖြစ်ပါစေသတည်းရေပြရာရာသောသူတို့ဘုရားဘာကိုမိမာဆရာသမားများညင်တော်ဟာ30ပုံတွင်၌ရှိကြကုန်သောလူနာမြမာတတော်အားပေါင်းတို့အားမြာပေပါကုန်၏အလုံးကြာကြသမျှအမြယူတော်မူကြပါကုန်သောသာဓုသာဓုသာအလုံးကြာကြာသမျှအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြာကြာသမျှအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုဘုရားသာသနာစီရာဒိဋ္ဌုဘုရားသာသနာစီရာဒိဋ္ဌုဘုရားသာသနာစီရာဒိဋ္ဌုသာဓုသာဓုသာဓုဓမ္မမိတ်ဆွေအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာပြည့်စုံကြပါစေ။